Mane to Nogobato, Shinluka crewing, can you to say, and get thumbs a shikani, laser netigo to the wapassi chine, Jamaru Dini, Mari, Jans Ariani, Piake, Jamaru Guton, the me, Yari, to the wa can you boy and drop him, or to the wa paya, ye should the bear or nick ye to a jazzin, you are the yato window, Mata, a mishido, me mata udi, Mimi a night corogo, a can they eat. To me, my night, Mari and Mishi don't ye mad yaw she. To Mari the Yeshu Chiro yen night time ye, Zagaro go na town here ne ye. Mata muga, lojujin a mum yan night, sepu benjin, she the pin. A tan odo chinka ye, the king. Jama in yamadi, Jamati out to a lojuzi jinga. Jamago pit hadi a yago, lilu do say, Shiro mudalo. Through the Jamago kuni mi a jang, a main Shiro muba who shouto, Yeshuga, Mata, Mata, then the miaswado amuro night. So ye wait, now shed chingo kayai. Yat Kureshi, Mari Muga, Gondo a Pogo, Yue Yui, To a Pogo, a Bedumia, Manome Yuya, who may no mui, Ame. A di Marine, Matane, Yeshune, a Pipiakligo, Alon Tijavare, or Alon di Pipiakliga, and Jazare, my Yizia, Gone, Pipiali, the Kulu, Lej Maru Miare, Ni a man neao yet, no Pipia de, a Dione dia Oboma. Majina de Elia, or the only dear Oboma, no Pimine, a yaw, Jarigan, a brush, Yeshugo, Mataga, lavi, patient, kine, a pipia clipite, a Jamaru di Jansa, same with Zabule, a young gown, eh? Pajam, Yeshua, di Jansa go, no go bad or hema, tate higher, ale. Di Jansa to all long up here, a lure of here, can Jamaru go Zagabio, Jane, Yarishi, ame, a di pipia gale, Jamaru to a thin use Yari Miazwa, she de, thinganza, she de, a yapite to jump, Jansa, rima, pani, Rajamaru di Degani, thin you boy and low at it. D my Yeshu Sagabio Yali, no, Yeshu Tuntin Bijan, a checkling, the Cheshibare, a patamata cugaro, so ye moon at the machine boy and Yeshu at them bede, Dudia de Cuaro, Gondo, a pogo, yue you, the poy and Yeshu at them bede. D Mari, Mada, Lazarus, ore. The bearer, Tonyaga, Jansarima, Yeshu Critoga, two ye, chit all the bearer, all no, the meta chin canyare, the bearer repeat, eh? Yeshuga de Gero Lurango Chipare. The very retema ma Pajam Jansa of Yen Yere Duga Chito de Bero, Lupalu, Nameta Piro, Yele Soro, Dilu Tonyoka Yeshu Credone Drune Pata Piro, Jinni Muha, a child Luri Tapore as well, Jamal Mindria Lupite. Now through her, Yeshu go to get chitte to repite. Yeshu go, Yeshu is Zagao. တန်ဖို့ဌာနထောင်နေသူတွေဒါကြောင့်ယေရှုကသူတို့မြို့ကိုရောက်တဲ့အခါမှာသူတို့ရဲ့အိမ်ကိုဝင်ပြီးတော့မိသဟာယဖွဲ့တယ်ဆိုတာကိုတွေ့ရတယ်တနည်းအားဖြင့်သူတို့ဟာယေရှုရဲ့စကားကိုအမြဲတမ်းမှကြားကျင်နေသူတွေယေရှုရဲ့နှလုံးသားကိုစိတ်ဝင်စားတဲ့သူတွေဖြစ်တယ်ယေရှုနမိတ်လက္ခဏာလုပ်တယ်ယေရှုခရစ်တော်ဘာတွေအခုချိန်မှာနော်တုန်သင်ပေးနေလဲလူတွေကိုယေရှုဘယ်လိုနမိတ်လက္ခဏာတွေလုပ်နေလဲ
ချို့ကလည်းသူတို့၃ယောက်စလုံးကိုချစ်တယ်အဲ့တော့ဒါအရင်ဆုံးနားလေစီခြင်းနဲ့အချို့ကမာသနဲ့ပတ်သက်ပြီးတော့နော်ယေရှုကမာသကိုသိမ့်မချစ်ဘူးဒါကြောင့်မလို့ယေရှုကမာသကိုနောက်ဆုံးမှာဆုံးမတယ်လို့သူကထင်တယ်မဟုတ်ပါဘူးယေရှုကမာသကိုလည်းချစ်တယ်မာသဒီလည်းပဲယေရှုချစ်တယ်တပည့်တော်လို့နာမည်သက်ချင်းခံရတဲ့သူတွေမှာပါပါတယ်အဲ့တော့မာသဒီယေရှုချစ်တဲ့အတွက်ကြောင့်ယေရှုတွင်တင်ဆုံးမပေးတာဖြစ်တယ်အာမင်အဲ့တော့ကျမတို့ရဲ့အသက်တာမှာဘုရားကကျမတို့ဘာကြောင့်မလို့တွင်တင်လဲဘုရားဘာကြောင့်မလို့ကျမတို့ကိုနှုတ်ကပတ်တော်နဲ့တွင်တင်တာလဲဆုံးမတာလဲဆိုကျမတို့ကိုချစ်လို့ဖြစ်တယ်ဟာလေလုယာအဲ့တော့ကျမတို့ဟာချစ်တော်ဘုရားသခင်ချစ်တဲ့သားသမီးတွေဟာဆုံးမခြင်းကိုခံရတယ်လို့ပြောတဲ့အတိုင်းပဲကျမတို့ဒီနေ့တိုင်းမှာဘုရားတွင်တင်ဆုံးမနေတာဟာဘုရားသခင်တင့်ကိုမချစ်လို့မဟုတ်ပါဘူးတင်မပြည့်စုံမလုံလောက်လို့ဘုရားကတင့်ကိုသဘောမကျအာမရဖြစ်နေတာမဟုတ်ဘဲနဲ့ဘုရားကတင့်ကိုချစ်လို့ပိုကောင်းစေခြင်းနဲ့အရာတွင်တင်နေတယ်ဆိုတာကိုနားလည်ဖို့ရန်အတွက်လိုအပ်တယ်အဲ့တော့သူတို့ဟာယေရှုရဲ့စကားကိုတန်ဖိုးထားတဲ့သူတွေယေရှုခရစ်တော်ကိုနော်ယေရှုနှလုံးသားသွန်လောင်းပြီးတော့စကားပြောလို့ရတဲ့သူတွေဖြစ်တယ်။အော်တနည်းအားဖြင့်ပြောမယ်ဆိုတခါလေအချို့လူတွေကလေကျမတို့ပေါင်းတဲ့အခါမှာကိုယ်နှလုံးသားသွန်လောင်းလို့မရတဲ့သူတွေရှိတယ်။တခုခုကကိုယ်နဲ့သူတို့နဲ့ကြားထဲမှာပိတ်ထားသလိုပဲကိုပြောတဲ့အရာကိုသူတို့နားမထောင်ခြင်းမူကိုပြောတဲ့အရာသဘောလည်းမပေါက်ဘူးကိုပြောတဲ့အရာတန်ဖိုးလည်းမထားအဲ့လိုလူတွေကိုကလေနှလုံးသားသိသွန်လောင်းပြီးတော့စကားမပြောဟလာအပေါ်ရန်လောက်ပဲကိုပြောတယ်အမေဒီတပည့်တော်တွေကတော့ယေရှုနှလုံးသားသွန်လောင်းပြီးစကားပြောလို့ရတဲ့သူတွေယေရှုခရစ်တော်ကိုယ်တိုင်ကိုကသူတို့နဲ့တွေ့တဲ့အခါမှာပြောစရာတွေအများကြီးရှိတယ်သူတို့ကိုပြောပြချင်တဲ့အကြောင်းအရာတွေအများကြီးရှိတယ်ဆိုတော့ကျမတို့မြင်တွေ့ရတယ်အဲ့တော့
သူတို့ဟာယေရှုခရစ်တော်ရဲ့အမှုတော်ထဲမှာလဲပန့်ပိုးပေးတဲ့သူတွေတော့ကျွန်တော်တို့နော်ယေရှုခရစ်တော်ကသူတို့မြို့ကိုလာတဲ့အခါမှာသူတို့ရဲ့အိမ်မှာတဲခိုရဲဆိုတော့ကျွန်တော်တို့တွေ့ရတယ်အဲ့တော့နော်သူတို့ဟာယေရှုသူတို့မြို့ကိုလာတဲ့အခါမှာသူတို့ရဲ့အိမ်တကားကိုဖွင့်ပြီးတော့ယေရှုလာဖို့ရန်အတွက်ကြိုးဆိုတယ်ခုနကကျွန်တော်တို့ဖတ်သွားတဲ့နေရာမှာဆိုမာသကသူ့ရဲ့အိမ်မှာယေရှုလာပြီးတော့ညစာစားဖို့ရန်အတွက်သူကပြင်ဆင်ပေးတယ်ယေရှုအတွက်အကောင်းဆုံးသူလုပ်ပေးခြင်းနဲ့ဆန္ဒရှိရယ်အာမင်ဒီနေ့မှာဗနယောက်ကဖခင်အတွက်အကောင်းဆုံးလုပ်ပေးခြင်းနဲ့ဆန္ဒရှိလေဟာလေလုယအဲ့တော့အကျွန်တော်ကြည်ရတာယေရှုကဒီမြို့ကိုသွားတာကအကြောင်းမကြားပဲနဲ့နော်ဒီမာသကိုကြိုလေးပြောထားပုံမရအခုခေတ်လိုမျိုး SMS တွေပါတယ်လားပို့ထားပုံမရ email တွေပါတယ်ပို့ကြိုပြီးတော့ပို့ထားပုံမရဘူးယေရှုကသူ့မြို့ကိုရုတ်တရက်ရောက်သွားတယ်မာသလေးအချိန်မှသူ့ရဲ့အိမ်ကိုရုတ်တရက်တကားဖွင့်ပြီးတယ်နော်အဲ့တော့ဘာမဖြစ်ဘူးလေဆိုသူတို့ကြိုတင်ပြင်ဆင်ထားတဲ့အရာတွေမရှိဘူးအဲ့တော့အိမ်ကိုယေရှုရုတ်တရက်ရောက်လာတဲ့အခါမှာမာသဟာယေရှုတို့အကောင်းဆုံးညစာကိုသူကပြင်ဆင်ပေးခြင်းလေယေရှုကြိုက်နှစ်သက်မဲ့အစားအသောက်တွေသိထားတယ်နော်ပြီးတော့ယေရှုကတယောက်ထဲလာမှာမဟုတ်ဘူးလေနော်အများတန်းသူ့ရဲ့တပည့်တော်တွေပါတယ်အဲ့တော့တပည့်တော်တွေနဲ့ယေရှုနဲ့ဆိုတော့လူလားလဲနဲမှာတော့မဟုတ်ဘူးနော်အနည်းဆုံးတပည့်တော်12ယောက်ပါမယ်ယေရှုနဲ့ဆိုတော့နော်လူ10ယောက်ကျော်အတွက်မာသဟာချက်ပြုတ်ရတော့မယ်မာသကလည်း तू ကလည်းသဘောသိကောင်းတဲ့လူတယောက်ဖြစ်တယ် तू ကလို့ရင်လဲအပေါ်ရံမဲ့ तू ကမလုပ်ချင်ဘူး तू အကောင်းဆုံးယေရှု तू ကကြွေးချင်တယ်အဲ့ तू ကနော်တခါတဲ့သူရဲ့စိတ်ထဲမှာသူစဉ်းစားလိုက်တယ်ဒီညအတွက် menu ကတော့ဟင်းခုနှစ်မျိုးနဲ့အကောင်းဆုံးယေရှုကိုငါကျွေးမယ်ယေရှုနဲ့တပည့်တော်တွေငါကျွေးမယ်အဲ့ဒါချက်ချင်းပဲရေခဲတက်တာတွေမှာသွားကြည့်လိုက်တယ်အဲ့ခင်မာရေခဲတက်တာမရှိဘူးနော်သူရဲ့မိဖို့ကြောင့်ဖြစ်ဖြစ်မှာပေါ့အမေဒါကတော့အလုံးမြင်အောင်ကျွန်မပြောပြတာပါအဲ့ချက်ချင်းပဲရေခဲတက်တာတွေမှာသွားကြည့်လိုက်တဲ့အခါမှာဟာသူပြင်ဆင်ကျွေးမှုရမယ်အစားအသောက်တွေကရှိနေပြီဒါဆိုလို့ရှိရင်တော့ယေရှုကိုငါဘေးဟင်းနေဘေးဟင်းနေငါကျွေးမယ်ဆိုပြီးတော့သူစတင်ပြီးတော့သူကျွေးမယ်အရာတွေကိုပြင်ဆင်တယ်အကောင်းဆုံးသူလုပ်ပေးခြင်းတယ်ဒါပေမဲ့သူလုပ်ပေးခြင်းတဲ့အရာအရင်များတယ်ပြီးတော့ခဏနေညစာစားခြင်းကလည်းရောက်တော့မယ်အဲ့တူပြင်ဆင်နေတဲ့အချိန်မှာနော်တခါတဲ့အချိန်ကမလောက်ဘူးနှစ်နာရီလောက်နော်အချိန်အတွင်းမှာဟင်းခုနှစ်မျိုးကို तू ဘလို့မှပြီးအောင် तू တယောက်တည်းမချက်နိုင်ဘူးဒါကြောင့်မလို့သူ့ရဲ့ညီမမာရီကိုသူ့ကိုကူပေးဖို့ရန်အတွက် तू ကအလိုရှိတယ်အဲ့တော့မာရီကို तू ကအချက်ပြရတယ်မိဖို့ကြောင့်လည်းရတယ်မာရီကခက်တီတီနဲ့ဧကန်းမှာသွားပြီးယေရှုတပည့်တော်တွေနဲ့စကားပြောနေတဲ့အချိန်မှာသူကမင်းကလေးတယောက်တည်းเนาะကျန်တဲ့သူတွေတပည့်တော်တွေလीเนาะအဲ့တော့ယောက်ျားလေးတွေများတာဟိုယေရှုတပည့်12ယောက်ကယောက်ျားတွေပဲဆိုတော့အဲ့ဒီတည်းမှာမာရီကသွားပြီးထိုင်ပြီးတော့ယေရှုပြောတဲ့စကားကိုသွားနားထောင်နေတယ်อืมမာရီအလိုက်မသိတက်လိုက်တာဆိုပြီးမာသာเนาะတခါတည်းမိဖို့ချောင်တွေကနေပြီးတော့အမျိုးမျိုးပေါ့เนาะအတန်နေပေးတယ်အိုးခေါက်တန်ပေးလိုက်ဇွန်းပြုတ်ကြတဲ့အတန်ပေးလိုက်เนาะမာရီကြားပါစေဆိုပြီးတော့သူအမျိုးမျိုးအတန်ပေးပေမဲ့မာရီကတော်တော်မှမလှုပ်ဘူးကြည့်ကြည့်ရတာလုံးဝဇံဝင်နေတဲ့ပုံပေါက်နေယေရှုပြောတဲ့စကားကိုသူကလုံးဝသေချာနားထောင်နေမာသကအဲ့ဒီအချိန်မှာယေရှုခရစ်တော်သူကြည့်ပြီးတော့ကိုရောကလည်းငါ့ညီမောင်ငါ့စီလွတ်လိုက်တာမဟုတ်ဘူးဟောဟိုမှာမာသတယောက်ထဲချက်ပြုတ်နေရတနာပါတယ်နင်းသွားပြီးချက်လိုက်ပါလားလို့ကိုရောကလည်းပြောတာမဟုတ်ဘူးဆိုပြီးတော့သူကစိတ်ထဲမှာတွေးတယ်ဒါနဲ့နောက်ဆုံးမှာတော့သူ나ယူကြည့်လိုက်တဲ့အခါမှာသူချက်တဲ့ဟင်းကနှမျိုးလောက်ပဲပြီးသေးတယ်။ဆက်ပြီးတော့ချက်ဖို့အတွက်နောက်၅မျိုးလောက်ကျန်နေသေးတယ်။ယေရှုညစာစားခြင်းရလို့ရောက်တော့မယ်။ကျွန်မတို့ဒါဆိုဘယ်လိုဖြစ်မလဲ။အလုပ်ရဲ့ PR တွေထဲမှာတော့တခါတည်းကမှကျွန်မတို့လှုပ်ချင်တဲ့အရာတွေဖြစ်ချင်တဲ့အချိန်မှမပြီးလာတဲ့အခါကိုလှုပ်ပေးချင်တာအကောင်းဆုံးဒါပေမဲ့လည်းအချိန်မလောက်ငှားတဲ့အတွက်ကြောင့်တော့လကောက်၊ကူညီပေးမဲ့သူမရှိတဲ့အတွက်ကြောင့်တော့လကောက်အဲ့လိုမျိုးကြုံရတဲ့အခါမှကျွန်မတို့ရောဘယ်လိုခံစားမလဲ။မာရီကတော့မာသာတခါတည်းသူ့အထဲထဲမှာဒီဖြစ်ပျက်နေတဲ့အခြေအနေကိုသူကင်တွယ်ဖို့ရန်မိဖို့ကြောင့်လည်းအဲကောင်ထွက်လာတယ်။ပြီးတော့ယေရှုရဲ့အနာလေးမှာသွားပြီးတော့သူပြောတယ်။ဘာပြောလဲဆိုကိုရောကျမတယောက်ထဲအခုလိုမျိုးပင်ပန်းနေတဲ့အရာကိုရကြည့်ရသလား။ကျမရဲ့ညီမကိုဘာကြောင့်မလို့ကျမစီကိုမလွတ်ပေးရတာလဲ။ကိုရောကျမကိုလျှက်လျူသောစိတ်ရှိလား။ယေရှုကိုမေးလိုက်တယ်။မာသမေးလိုက်တဲ့အခါမှာယေရှုကသူ့ကိုဘာပြန်ဖြေလဲဆိုတော့မာသမင်းဟာဆိုးရင်ချင်းများစွာနှောက်ရချင်းများစွာခံရတယ်တနည်းအားဖြင့်ပြောမယ်ဆိုယေရှုကကျမတို့ကိုဆိုးရင်နှောက်ရချင်းတွေမခံစေခြင်းအာမင်ယေရှုကကျမတို့ကိုဆိုးရင်နှောက်ရချင်းတွေကြောင့်ဒုက္ခတွေဖိအားတွေကြားထဲမှာပူပန်ပြီးတော့တွားနေရတာမျိုးယေရှုကျမတို့ကိုမဖြစ်စေခြင်းနောက်တစ်ခုယေရှုထပ်ပြောရရာလိုသောအရာတစ်ခုရှိမာရိမူကကောင်းသောအဖို့ကိုရွေးယူပြီ
ထိုဘုတ်ကိုဘယ်သူမှမနှုတ်မယူရ။တနည်းအားဖြင့်ပြောမယ်ဆိုယေရှုကမာရိလုပ်တဲ့အရာမှန်တယ်။မာရိခုလိုမျိုးငါရဲ့စကားကိုနားထောင်နေရဲ့အရာငါသူ့စီကနေပြန်ပြီးတော့နှုတ်မှာမဟုတ်။ငါသူ့ကိုဒီကနေပြီးတော့သွားပါ။ဟိုမှာသွားပြီးတော့မင်းအမောက်ကူညီပါလို့ငါပြောမှာမဟုတ်ဘူးဆိုပြီးတော့ယေရှုကပြန်ပြောခဲ့။အဒီအဖြစ်ပြမှာကျမတို့ကြည့်ရဲ့အခါမှာယေရှုဟာသူ့ရဲ့စကားကိုနားထောင်စီခြင်းနဲ့ဆိုတော့ကျမတို့မြင်ရတယ်ကျမတို့တွေဟာတစ်ခါတလေမှာဖခင်အတွက်အကောင်းဆုံးနေလှုပ်ပေးခြင်းကြတယ်မာသလိုပဲအကောင်းဆုံးယေရှုကိုလှုပ်ပေးခြင်းတယ်ဒါပေမဲ့ဖခင်ကကျမတို့သူ့အကိုလှုပ်ပေးတဲ့လှုပ်ပေးတာမလာခင်မှာအရင်ဦးဆုံးသူနဲ့အချိန်ယူစေချင်တယ်။သူ့ရဲ့စကားကိုနားထောင်စေချင်တယ်။အဲကျမတို့ကဘဝတက်တာမှာရွေးချယ်ရတယ်။ဘေးရာကိုအရင်ဦးစားပေးပါလေ။ဘေးရာကိုကျမတို့ဘဝရဲ့ဦးစားပေးနံပါတ်1နေရာမှာထားမလဲ။ဖခင်ကကျမတို့ကိုသူ့စကားကိုနားထောင်ခြင်း။သူ့ရဲ့အတန်တော်ကိုအရင်ဦးဆုံးနားဆွင့်ဖို့ရန်အတွက်သူအလိုရှိတယ်။ဦးစားပေးဖို့ရန်အတွက်သူအလိုရှိရင်းနှီးကြွဝင်မှုနဲ့အစမပြုတ်ဘူးဆိုရင်ကြံတာအားလုံးကလွဲတော့မှာဖြစ်တယ်။ဘုရားစကားကိုကျွန်တော်တို့နားထောင်မှုနဲ့အစမပြုတ်ဘူးဆိုရင်ကြံတာအားလုံးကလွဲတော့မှာ။ယေရှုကကျွန်တော်တို့သူ့အတွက်လှုပ်ပေးဖို့မတောင်းဆိုခင်မှာယေရှုကသူနဲ့အကျွမ်းဝင်ဖို့ရန်အတွက် Indeed Mercyရင်နီကျုံမမာရီကဲတို့ယေရွှေခြေတော်ရင်မှာထိုင်ပြီးယေရွှေစကားကိုနားထောင်ဖို့အရင်အလိုရှိရယ်အာမင်မာရီလိုမျိုးပဲယေရှုနဲ့အရင်ဦးဆုံးခြေယူတဲ့အခါမှာယေရွှေနှလုံးသားကိုတိခွင်းရတယ်ယေရှုဘာအလိုရှိလဲဆိုတာနားလေသွားတဲ့အခါမှာယေရှုအလိုရှိတဲ့အရာကိုလုပ်ပေးနိုင်လိမ့်မယ်မာသာကယေရှုဘာအလိုရှိလဲဆိုတာအရင်နားမထောင်ယေရှုသူ့ရဲ့အိမ်ကိုရောက်တာနဲ့ချက်ချင်းပဲသူကသူလှုပ်ပေးချင်တာကိုပဲလှုပ်ဖို့သူစဉ်းစားတယ်။ကျမတို့တော်တော်များများလေးဒီလိုပဲမဟုတ်လား။တခါတလေမှကိုလှုပ်ပေးချင်တဲ့အရာကိုဘာဖះအတွက်လှုပ်ပေးနိုင်မလဲဆိုတာကိုပဲစဉ်းစားတယ်။ဖះကိုကိုဘာတောင်းလဲဆိုတာကိုအရင်ဆုံးသိဖို့ရန်တော့မစူးစားကြဘူး။မိတ်ဆွေတခါလေမှကျမတို့လှုပ်ပေးနေတာသိကောင်းပါလေပင်မန်းနေတယ်။ဘူးခါရရင်ပဲပေးနေရတယ်။ဒါပေမဲ့အဲ့ဒါဖះရောတကယ်တောင်းရလားဆိုတာစင်စားစရာဖြစ်တယ်။ဘုရားတင့်တောင်းလို့ပေးရတာတော့ကိစ္စမရှိပါဘူး။ဒါပေမဲ့ချိုးကဘုရားသခင်ရဲ့အတန်ကိုမကြားဘဲနဲ့ဘုရားသခင်နဲ့အချိန်မယူဘဲနဲ့ကိုပေးခြင်းနဲ့ရကိုလှုပ်ပေးခြင်းနာကိုပဲလှုပ်ပေးပြီးတော့မာသလိုစိုးရိမ်နေရတယ်ပူပန်နေရတယ်ဆိုရင်တော့ဝမ်းနည်းစရာဖြစ်တယ်။မာသဘာဖြစ်လို့စိုးရိမ်လဲ။ဘာကြောင့်သူပူပန်စိတ်တွေကသူ့ကိုဝါမျိုးနေလဲ။ယေရှုကလည်းပြောတယ်တင်များစွာသောစိုးရိမ်နောက်ဆက်ခြင်းခံရတယ်။ဘာကြောင့်သူအရိယာတွေခံရလဲသိလား။သူတခင်နဲ့ယဉ်နေမှုမရှိတော့လို့ဖြစ်တယ်။ကျွန်တော်တို့တက်တာတွေမှာဖီအားတွေဝန်တွေပြဿနာတွေဆိုလူတိုင်းကြုံရပါတယ်။ကျွန်တော်တို့လူတိုင်းဘာအလုပ်ပဲတင်လို့လို့မှုရဆောင်သည်ဖြစ်စေလောကမှာတင်အလုပ်လုပ်သည်ဖြစ်စေဖခင်သားသမီးတွေလည်းကြုံရတယ်။ဖခင်သားသမီးတွေအဲ့ဒီအရာကိုကြုံရတဲ့အခါမှာဘလို့ဖြစ်ပြီးငြိမ်သက်ခြင်းနဲ့ဖြတ်တန်းနိုင်မလဲ။မာရီလိုပူပန်စရာမလိုဘဲနဲ့ဘလို့ဖြတ်တန်းနိုင်မလဲဒါမှမဟုတ်မာတလိုမျိုးစိုးရင်ပူပန်မှုနဲ့ဖြတ်တန်းနေရလားဘလို့လွတ်မြောက်နိုင်မလဲအဲ့ဒီထဲကနေအဖြေကရှင်းရှင်းလေးပဲဖြစ်တယ်ဖះနဲ့အချိန်ယူခြင်းအရေးကြီးပြဒနာကြီးလို့ကျမတို့ကစိုးရင်နေရတာမဟုတ်အချိန်လေးကမလောက်လို့ကျမတို့စိုးရင်နေရတာမဟုတ်လုံးတွေမပြီးသေးလို့ဆိုရင်ပူပန်နေရတာမဟုတ်အဓိကအကြောင်းကကျွန်တော်တို့သခင်နဲ့အချိန်မယူလို့ဖြစ်တယ်မာသကယေရှုသူ့ရဲ့အိမ်ကိုလာတဲ့အခါမှာအရင်ဦးဆုံးသူလောက်ရမှာသခင်နဲ့အချိန်ယူဖို့ယေရှုရဲ့အိမ်ကိုလာညစာစားဖို့လာတာမဟုတ်ပါဘူးမိစေသိလားယေရှုကလူတွေလူ9000နဲ့လူ9000တောင်မှမုံ9လုံးနဲ့9နှစ်ကောင်နဲ့ကျွေးမွေးနိုင်တဲ့သူဖြစ်တယ်အာမင်ညာသာစားဖို့ဆိုယေရှုတဲ့ issue မဟုတ်ယေရှုတဲ့ပြဿနာမဟုတ်ကျမတို့လူတွေအတွက်ပဲလားကျမတို့ကညာသာမစားအောင်ဆိုတော့ခံစားရတယ်ဒါပေမဲ့ယေရှုတဲ့အဲ့ဒါပြဿနာမဟုတ်ဘူး
Yeshua lu nga raung le jui nai ne dei ma shi ye lu re yo le namai lakkhana le tu jui nai ne da me ma ta tin na Yeshua tu aing ko la ra tu che jui ye ya sa pho lo tu tin ne da ka le ma chuma ro ga phaya ne yin ni mu ma shi ye kha ma ko wa be a ya a long ye center phit la ko lou ma ya ma so re sit ga win la nga ma lou yin ma phit pu nga lou ma Yeshua nya sa sa ya ma nga lou ma di nya pwe ga pi pi song twa ma de ge ro juma ro wa a ya khat thing ye center ma hou pu phit de Yeshua ga da le a ya khat thing ye center phit de juma ro tin no ma chan sa chang phwin no chan sa chang aing ni nga ya de juma ro aing nga ya de apartment ta khu ko ta la ma ringgit 2500 law goun de မမောင်ဝေစုစေသိန်းကျော်အဲ့တော့ကျမတို့အိမ်ငါးအိမ်ဆိုတော့တလားတလားမှာ380 80ကျမတို့ယုံကြည်ခြင်းထားရအဲ့ကျမကဒီအိမ်နေဆန့်ငါးတုံးကတော်တော်လေးစိုးရိမ်ပူပန်စိတ်ဖြစ်တယ်ဘာကြောင့်လဲဆိုတော့အရန်စည်းကြီးလို့လာလိုက်လာလိုက်မှာအတင်းတော်ရဲ့ဝင်ငွေကဒီအိမ်ငှားဖို့ရန်အတွက်ကဘာမလုံနိုင်ဘူးဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့အတင်းတော်မှာလေသူ့ရဲ့ ministry လုပ်ငန်းနဲ့သူ့ဟာသူကရှိပြီးသားဒါကျန်းစာကြောင်းကိစ္စဖြစ်တဲ့အတွက်ကြောင့်အတင်းတော်ကပြန်ပြီး cover လုပ်ပေးဖို့ရန်အတွက်အဆင်မပြေဘူး။ပြီးတော့နောက်တစ်ခါကျတော့ကျမတို့ကျန်းစာကြောင်းအိမ်ကျန်းစာကြောင်းရဲ့ဒီဝင်ငွေကလည်းပဲဒီအိမ်လာခါကိုပြန်ပြီး cover လုပ်ပေးဖို့အတွက်မရှိမလောက်ငှောက်ဖြစ်တယ်။ကျောင်းသားစားစရိတ်နေစရိတ်စသဖြင့်အခြားအရာတွေအတွက်လည်းကုန်ကြစရာတွေရှိနေသေးတယ်။အဲ့ကျမတော်တော်လေးကိုယုံကြည်ခြင်းထားရအိမ်ကလည်းကျမတို့အကောင်းဆုံးနေရာမှာငှားထားရဖရာသခင်ပြောတဲ့အတွက်ငှားတာပါအဲ့ဒီအိမ်ကိုလည်းဖရာကအကောင်းဆုံးလမ်းဖွင့်ပေးလို့ကျမတို့ဆူတောင်းခြင်းရဲ့အဖြေဖြစ်တယ်ဖရာကစီမှာကျမတို့ဒီနေရာမှာလိုချင်တယ်ဆိုပြီးတော့ဆူတောင်းခဲ့တယ်ဖရာကနေရာကွတိအိမ်ကိုလည်းပြင်ဆင်ပေးခဲ့တယ်ဒါမှဈေးအရန်ကြီးနေအဲ့တော့ကျမကလေလာတိုင်းလာတိုင်းမှာအဲ့ဒီဟာအတွက်ကျမကဝမ်ဖြစ်တယ်အဲ့ဘာဖြစ်လာလဲဆိုတော့နောက်တဖြည်းဖြည်းနဲ့ကျမကနော်ဒီအိမ်အတွက်စိုးရိမ်စိတ်တွေများလာတယ်ပူပန်စိတ်တွေများလာပြီးကိုမမလုံရင်ဒီအိမ်ရဲ့အိမ်သားခါကမပေးနိုင်တော့မယ့်ပုံစံဖြစ်လာတဘောကကျမကအဲ့ဒီပြဿနာရဲ့စင်တာဖြစ်လာငါဘယ်လိုဖန်ရေးလုပ်ရမလဲငါဒီအရာအတွက်ဘယ်လိုမျိုးကြိုးပမ်းရင်ကောင်းမလဲဘုရားသခင်ကိုရောလောက်ပါအောင်ဖျားခင်စီမှာကျမဆူတောင်းတဲ့အခါမှာလေကျမကပဲဒီအရာရဲ့နော်စင်တာတာဝန်ရှိသူပုံစံနဲ့ဖျားခင်စီမှာကျမဆူတောင်းတယ်ကိုရောမလုပ်လို့မရဘူးနော်ကိုရောပြင်ဆင်ပေးပါစသဖြင့်ပေါ့တနည်းတည်းကြဖျားကျမကစကားပြောတယ် sorry ဒီကျန်းစာကြောင့်ဘသူရဲ့ကျန်းစာကြောင့်လဲအဲ့လိုမေးလိုက်မိတ်ဆွေတတိထားပါဖျားခင်မေးကိုမေးဖျားမသိလို့မဟုတ်ကျမတို့သင်စရာတစ်စုံတစ်ခုရှိလို့ဖြစ်တယ်အာမင်အဲ့ဒါကျမဖျားခင်ပြန်ပြောတယ်ကိုရောကျန်းစာကြောင့်ရဲ့မှုဆောင်နေသူကကိုရောပေါ့ဟုတ်တယ်လေကျမတို့ကအသုံးတော်ခံပဲဖြစ်တယ်တကယ်ဦးဆောင်နေသူကယေရှုဖြစ်တယ်ဟာလေလုယာအဲ့ဒါယေရှုထပ်ပြီးကျမကိုမေးတယ်ဒီအိမ်ကိုငါခိုင်းတာဘာဘူးလို့လဲကိုရောပဲဖြစ်ပါတယ်ကိုယ်တော့အလိုမရှိဘူးဆိုကျောင်းသားတွေလည်းရောက်လာစရာအကြောင်းမရှိဘူးကျောင်းသားတွေမရောက်လာအိမ်ဆိုငားစရာလည်းအကြောင်းမရှိဘူးဖះပို့ပေးလို့ဖြစ်တယ်ဖះပြင်ဆင်ပေးတဲ့နေရာပဲရတယ်ကျမတို့တကယ်ဖះခင်ကောင်းမြတ်တယ်အဲ့ဒါဖះခင်ထပ်ပြီးကျမကိုမေးရယ်အိမ်လာခါတွေရောထောက်ပတ်မှဘသူလဲကိုတော့ပဲဖြစ်တယ်ကျမပြောဒါဆိုမင်းဘာကြောင့်မလို့စိုးရိမ်နေရလဲငါ့ကိုစိတ်မချအောင်လားဒီအရာအားလုံးရဲ့ဘဟုကငါဖြစ်တယ်ဆိုရင်မင်းပူပန်စရာမလိုအားနဲ့ကျမဘာပြန်ပြောလဲဆိုကျမတို့အားလုံးပြောတတ်တဲ့ပုံစံတိုင်းပဲကိုရောကျမခေါင်းဆောင်ဆိုတော့တာဝန်ရှိတဲ့သူဆိုတော့ကျမစိုးရိမ်တာပေါ့ပူပန်တာပေါ့ကျမမှမစိုးရိမ်ရင်ဘသူကစိုးရိမ်မှာလဲဘုရားခင်ကျမကိုနှုတ်ကပတ်တော်နဲ့ထပ်ပြီးတော့စကားပြောတယ်အဘယ်သူကစိုးရိမ်ခြင်းအပြင်မိမိရဲ့အသက်ကိုတရားအောင်ခန့်မြတ်တိုးပွားစေနိုင်သနည်းအမေဟုတ်တယ်ကျမတို့စိုးရင်လို့ဘာတွေထူးခြားသွားမှာလဲဒါပေမဲ့လည်းကျမတို့ကစိုးရင်ပေးတယ်
soyin lo ba ma ma thu cha u so ti ni bi me le salat soyin ni အဲ့ဘာဖြစ်လာစီလဲကျမတို့ဖျားနဲ့အချိန်မယူတဲ့အတွက်စိုးရိမ်လာတယ်စိုးရိမ်လာတဲ့အတွက်အရာအားလုံးကကိုယ်ကပဲဗဟိုဖြစ်တယ်လို့ထင်လာပြီးနောက်ဆုံးမှဖျားကိုပြန်ပြီးအပြစ်တင်တဲ့အချိန်တွေအထိဖြစ်လာစီအဲ့တော့အဲ့ဒီမှာဖျားကပြောတယ်အရှက်ကွေးခြင်းကွဲမင်းကွဲမှာမဟုတ်ဘူးငါအရှက်ကွဲမှာဒီအင်္ဂလာကတွေမပေးနိုင်ရင်မင်းအရှက်ကွဲမှာမဟုတ်ဘူးငါအရှက်ကွဲပါအဲ့တော့ငါအရှက်ကွဲခံမှာမဟုတ်အဲ့မစိုးရိမ်နဲ့ဒီနေ့ဆက်ပြီးတော့အဲ့ဒီအိမ်လာကအတွက်မစိုးရိမ်နဲ့ဖခင်ကျွန်မကိုပြောဖခင်ခင်ကျွန်မကိုပြောဒီနေ့ဆက်ပြီးကျွန်မလွတ်မြောက်သွားတယ်ဟာလေလုယဖခင်နဲ့အချိန်ယူတဲ့အခါမှာကိုယ့်ကိုယ်ကိုဘယ်သူလဲဆိုတာသိလာတဲ့အခါမှာကျွန်မစိုးရိမ်ခြင်းပူပန်ခြင်းတွေကျွန်မကင်းသွားတယ်အဲ့လားအိမ်လာကပေးဖို့အတွက်ရက်နီးလာပြီလာကုန်ပြီခုနှစ်ရက်နေဆိုကျွန်မတို့အိမ်လာကပေးရတယ်ကျောင်းရဲ့၅ရက်နေလောက်ထိရောက်ပြီပေးဖို့ရန်တော့ပတ်စံမလောက်သေးဘူးဖခင်ခင်အချင်းရောက်တဲ့ခါမှာထောက်ပံ့လာတယ်။ hallelujah hallelujah နောက်ဆိုရင်ကျမတို့တော့တကယ်ကိုဖခင်ရဲ့အံ့ဩဘွယ်ထောက်ပံ့ခြင်းကိုမြင်ရတယ်။လုံးဝအင်္ဂလာကတော့စိတ်မပူရတဲ့အချိန်ဤသည့်ဖခင်ဟာကျမတို့ပြင်ဆင်ပေးရဲ့။အာမင် hallelujah ဖခင်ဟာသူ့နဲ့အချင်းယူရဆိုရင်သူ့ရဲ့နီးလန်းနဲ့သူ့အလုံးလုံးမှာဖြစ်တယ်။ဒါပေမဲ့လူကသူ့နဲ့အချင်းမယူဘဲကိုယ်နီးလန်းနဲ့ကိုယ်လုတဲ့အခါမှာနောက်ဆုံးမှာကိုကပဲအရာခက်သိမ်းကိုဖြည့်ရှင်းရတဲ့သူဖြစ်လာ။အပြစ်တနာကြီးတာကပြစ်တနာမဟုတ်အဓိကကဖျားနဲ့အချိန်မယူလို့ပြစ်တနာကကြီးလာတာ။ဖျားနဲ့ချိန်ယူရင်ပြစ်တနာကတင်းမျက်စိရှိမှတိတိလေးပဲဖြစ်လိမ့်မယ်။တင်းရဲ့အမြင်ကမှန်လိမ့်မယ်။တင်းရဲ့အမြင်ကဖျားမြင်တယ်လို့မြင်လိမ့်မယ်။ဖျားမြင်တယ်လို့မြင်တဲ့အခါမှာအရာခက်သိမ်းကိုတင်းတက်နိုင်တယ်လို့ပဲရင်လိုက်မယ်ဒါကြောင့်ယေရှုကမာရိကိုချီးကျူးမာရိဟာကောင်းသောအဖို့ကိုရွေးယူတယ်ငါ့မျက်မှောက်တော်ထဲမှာလာပြီးငါ့ရဲ့အတန်တော်ကိုနားထောင်ဖို့မာရိဟာရွေးချယ်တယ်ဂျူးတွေကသူတို့ကျမ်းစာဖတ်တဲ့အခါမှာသူတို့ရဲ့ထိုရပေါ့နော်သူတို့ကတော့ဒီကျွန်မတို့နဲ့ကျမ်းစာတော့မတူဘူးသူတို့ကထိုရဆိုရက်ဒီမောရှိရေးသားခဲ့တဲ့ကျမ်းအဲ့ဒီထိုရာကိုသူတို့ဟာဖတ်တယ်ဖတ်တဲ့အခါမှာဘာလုပ်လဲဆိုနန်းတယ်ဘာကြောင့်မလို့နန်းလဲဆိုလို့ရှင်ထိုရာဟာကျွန်တော်ကျမတို့အတွက်မျက်နှိုးစရာကောင်းတဲ့အရာတစ်ခုဖြစ်တယ်ဂုံပြုတ်မှုကောင်းတဲ့အရာတစ်ခုဖြစ်တယ်မျက်နှိုးဖွယ်ရကောင်းတဲ့အရာတစ်ခုဖြစ်တယ်ဆိုပြီးတော့သူတို့ကသတ်မှတ်တယ်သူက kiss the torah ဆိုပြီးတော့သူတို့ကပြောတယ်ဟုတ်ပြီအဲ့ဒါဟာကျမ်းစာထဲမှာလည်းကျမတို့မြင်ရတယ်ရှောလမုန်တခြင်းထဲမှာအော်ကျမတို့ရှောလမုန်သချင်းခန်းကြီးတက်အငယ်နှစ်မှာဒီသရိုးသမီးလေးကသရိုးသားကိုပြောတဲ့စကားဒီရှောလမုန်သချင်းရဲ့သရိုးသားနဲ့သရိုးသမီးရဲ့ယေရှုနဲ့အသင်းတော်ကိုပုံဆောင်တာဖြစ်တယ်။ဒါကြိုတင်ပြီး prophet ပြုခဲ့တဲ့ prophet ပြုချက်ဖြစ်တယ်။အဲဒီမှာကျမတို့လေ့လာကြည့်အောင်သရိုးသမီးလေးကအသင်းတော်ကသရိုးသားယေရှုကိုဘာတောင်းဆိုလဲဖတ်ကြည့်ရအောင်။သခင်နှုတ်ဆက်တော်နန်းခြင်းဖြင့်ကျမကိုနန်းပါစေ။ကိုရောဤမြစ်တာသည်စပြည့်ရထက်သာ၍ကောင်းပါ၏။ဟာလေလုယာ။ဒီမှာဗာမြင်ရလဲဆိုတော့နှုတ်ဆက်တော်နန်းခြင်းဖြင့်ကျမကိုနန်းပါစေ။ဟာ။ကျမတို့ဒီစကားကတကယ်ထူးဆန်းနေရပဲ။ကျမ်းစာထဲမှာလဲရောမရိုမန်တစ်တွေပါတာပဲလားလို့ချွတ်ထင်တယ်။ Okay ။အဲ့ဒီအရေးအတိတ်ပဲကဘာလဲဆိုတော့နန်းခြင်းဆိုတာကဒီမှာနှုတ်ခမ်းကနေထွက်လာတော့အရာဟုတ်လားနန်းနေဆိုတော့နှုတ်ခမ်းနဲ့ထွက်ဖရာသခင်ရဲ့နှုတ်ကပတ်တော်ကိုဆိုလိုချင်တာဖြစ်တယ်ဖရာသခင်ကိုရောရဲ့နှုတ်ကပတ်တော်အဖြစ်ကျွန်တော်ကိုနန်းမှာနန်းနေဆိုတော့ဗာ affection ဖရာသခင်ချစ်ချင်းမြတ်တာလွှမ်းမိုးခြင်းအဲ့ဒါကိုဆိုလိုတာဖြစ်တယ်အဲ့တော့ဖရာသခင်ကိုရောရဲ့နှုတ်ကပတ်တော်အဖြစ်ကျွန်တော်ကိုတို့ထိပါကျွန်တော်ကိုလွှမ်းမိုးပါကျွန်တော်ကိုပြုတ်ပြင်ပါကျွန်တော်ကိုကိုရောကိုပိုချစ်တက်လာစေပါ။အာမင်။အသင်းတော်အနေနဲ့ယေရှုစီကနေအရင်ဆုံးလိုချင်တဲ့ညာကောင်းကြီးမဟုတ်ဘူး။ယေရှုကိုအရင်ဆုံးလှုပ်ပေးချင်တာမဟုတ်သေးဘူး။ယေရှုအတွက်စေခံချင်တာအဲ့ဒါနေစမှာမဟုတ်။ကျွန်တော်ရဲ့အစပြုချင်တာဘာဖြစ်ရမလဲဆိုသခင်ကိုကိုရောကိုရင်နှုတ်ကပတ်တော်နဲ့ကျွန်တို့ကိုနမ်းပါ။ကျွန်တို့ကိုလွှမ်းမိုးပါ။ကျွန်တို့ကိုပြုတ်ပြင်ပါပြောင်းလဲပါ။အဲ့ကျွန်မတို့ရဲ့အရင်ဦးဆုံးဆန္ဒရှိရမယ့်အရာ
Mana mola lenje mata jamaruan, no go bato, shabulur. No go bato, sanga bolure, coro corre, no go bato, up in geno go, young lazy. Dimanama lupure a kama daha, pure me solution, no, a tea baba lupurgenam, a ho. Jamaru at Kali, no go bato, pade kama, a tea pinya be yala, ha, binama babiade, hunama babiade, and have a dealer. ပြောလို့ဖျားခင်ကအလိုလိုတခါမှာကျမတို့အသိပညာပဲပေးချင်တာမဟုတ်သူရဲ့နှုတ်ကပတ်တော်ကကျမတို့ဘဝတစ်ခုလုံးကိုပြောင်းလဲစေတော့အရာဖြစ်တယ်။ One word from God can change forever. ဖျားရဲ့နှုတ်ကပတ်စကားတစ်ခုကလူတယောက်ရဲ့ဘဝတစ်ခုလုံးကိုပြောင်းလဲစေနိုင်တယ်။ဒါကြောင့်သူတို့သမီးလေးကပြောတယ်ကိုရောရဲ့နန်းကျင်အဖြစ်ကျွန်တော်ဘဝတစ်ခုလုံးကိုလွှမ်းမိုးပါကျွန်တော်ကို ပြောင်းလဲစေပါအာမင်ဒီနေ့ကျမတို့လည်းအဲ့လိုမျိုးဆံငတ်ဖို့လိုတယ်တခင်ရဲ့မြစ်တာကစပြည့်အထက်တာပြီးကောင်းပါတယ်ဆက်ပြီးတော့သူပြောတယ်ကိုရောရဲ့မြစ်တာဒီစပြည့်အထက်တာပြီးကောင်းပါတယ်ဒီမှာထိုနှုတ်ကပတ်တော်ကနေကျမတို့အသက်တာထဲမှာဘုရားဟာဘာလို့ပေးမလဲဆိုသူ့ရဲ့မြစ်တာနဲ့ဖြည့်ပေးမှာဖြစ်တယ်နှုတ်ကပတ်တော်ဒီကျမတို့ကိုဘုရားသခင်ဘလောက်ချစ်လဲဆိုတာကိုပေါ်ပြထားနေရ အဲ့တော့ကျမတို့သူ့ရဲ့မြစ်တာနဲ့ဖြည့်ပေးခြင်းခံရတဲ့အခါမှာဒီမှာသတို့သမီးလေးကဘလောက်တုံတုံလေးဆိုစပြည့်ရေထက်သားရွေးကောင်းတယ်စပြည့်ရေဆိုတာကတနေ့ရဖြစ်ပြောမယ်ဆိုကောင်းကြီးလို့လည်းပြောလို့ရတယ်ဟောပိုဇီတစ်ဆိုက်ကနေကြည့်မယ်ဆိုစပြည့်ရေဒီကောင်းကြီးမင်္ဂလာဖြစ်တယ်ဝမ်းမြောက်ခြင်းပျော်ရွှင်ခြင်းကောင်းကြီးမင်္ဂလာဒါပေမဲ့သတို့သမီးလေးကဘာပြောလဲဆိုကိုရောရဲ့မြစ်တာ
no gobat doga ta yu kong de. Hallelujah. Kongji mingalari te, no gobat doga mene kema ten yashi raga, po kong lelo mienala. Amo mene mulin and a koro geno kongji beba, which maru dangla. Amo koro mene mulin and a koro yen no gobat on a geno go, sagapioba. Koro mieta go tiziba. And a hazabi te, kongji de te, po kong mare. Sabi is very common. Negative side can achieve me so le. Sabi is gym mode de. Sabi is out de kama duriya gym mode. Gym mode ka bahame mati lo. Te jumaro ita dari ma loka ye gym mode yari miyashi. Duriya loka ye tuhi samuri amu amu na ma like do ajar. Koi hani re kola jio loka ye gym mode yari ne phipo yandra chozar. ทำไมตรุษมีเรียบเยอะเลยกูรอยมีจ้าก็ไอ้ยิ้มมูสิอะไรทะเลปูเก่าเนี่ยจิมารู้โลกายเอพิโอเรียขนาดเบ็คเนี่ยทำไมพยายามเนี่ยนกบัตรอาพิลลาร์เนี่ยตัวยิ้มจ้ารู้ก็รู้จิมารู้ด้วยนั่นลงนั่นเรื่องมาเซติสไฟพิเศษจีว่าสิอะคุณลูกดาวน์เชยมาโลกายยิ้มมูสิอะไรเป็นไม่ใช่บ้านเนี่ยทุเรียบเยี่ยงโลกสูบีรู้ โลกาเยี่ยมมูสิอะไรเป็นไม่ใช่บ้านเนี่ยทุเรียบเยี่ยงโลกสูบีรู้เปลี่ยนเนี่ยเอาจังเปียบีรู้โลกาเรียวไล่ตัวจ้าโลกาจะเชนีน่าท้าวเนี่ยโลกาเยี่ยมเชนีเจนจ้าอีเดจีเดอะไรโอ้โลกาเนี่ยเป็นคาร์เรนอตุรุยเชนีอาลุงกงคันไล่เดแต่ไม่เปลี่ยนบีรู้น้องเนี่ยโนท่าอะไรค่ะอะเทมาเปียว่ามุชิดละเปียว่าบูจิมาเปียวไม่โลกามาตัวบีรู้เต็มเปียว่ามุไม่ใช่บ้านเนี่ย เต่าเลยเต่าเลยงั้นมาบีบไปเพื่ออะไรโลกาเต็งโอ้ถ้าเป็นถ้าเป็นน่ารักคุณรู้ดีเลยน่ารักคุณรู้ดีเลยถ้าเราเป่าอุ้มมีอะไรต้องส่งนี่มาเพื่ออะไรมีเยซูกับเจ้ามารีนลงน้าอัมมันเด็กเก็บปีว่าสิไหนให้ทุกคนรู้ดีมีเรียบเพื่ออะไรกูรู้ยังมีจ้าก็สบายใจถ้าตายก่อนเนี่ยโลกาเย่ยิ้มมูสิฮารีอาลงแทบปูปีรอก่อนเนี่ยฮาเลลูยาอเมน เออจิมารุทีนี้ซึ่งทราบว่าลูเรจิมารุกำจีเรทเถอะลูกาเย่ยิมมูสิอารีเถอะอพยพไปเรทเถอะตัวเองสามมูเรทเถอะนกบัตโตกูจิมารุปูชิพูลูเรกูรู้ยังนั่นจันนั่นจันสุริคามาจิมารุพยศรุนกบัตโตพยศรุนับเพื่อเถอะพยายามทอร่าพยายามกินสกัดพยายามกินทั้งงานในลาเร เยซูคริสต์ทั้งงานในลาเรอัตตานุฮะอายาอาลงทับปูเยจีเดสุเรเนียมาจมารุทาบุลูเรมาตาอะไรอย่างกูมาตีไล่ด่ามาตาอะไรคุยงี้กูเลลุตัวละสุเรเองกูโน
No go back to Pete, Yeshu Kura Yala, Yeshu Kura, no go back to Pete, Shuan Kruin, can you dem up your? Pierre, no go back to Pete, Ame, Yeshu, no go back to Pete. Tomorrow Ludari, Jarigo, Lare, no go back to. Do ain't no go back to Yalare, no go back to God, do it alone now, pour out low beer, no long now, don't long beer, or any man's the God pure. Papa Liz, edit the pair or Yeshu, a yen chit at Raja. Yeshu, a throw, go do it alone now, don't long beer, the God pure. Yeshu, pure, y'all, generally, I'll not miss it, knit down on my campaign at the car, say when the Zan and not how need a chamber, Mataga Balobo Josani Lazo. Eri no go back to the zone to cool low people, Josani. Mesway, tomorrow I'll love you, my pibas in it. The love G Mare a queen ye, Payaye a tano, Payaye, Zagaro, Jayare a queen a yego. Lello Macamane Uzabinia Mataba. I don't want to need a majaman jans and petty my lamb shut out, Jamma Jay, Peter. Need a majaman no go back to Peter. Need a majamai a sang as on ya, Payaye a tango jajane yabe. The job of my same much and home sang up who blew low amle. Mesway. Then I yard the cool, yet nasse. Zat I loaded, so ye. Nasette am yard the name, then ha, a jim shadwabi. A jamaro had no good of patching her a legion lure. Need I much maro papu lure. Hallelujah. Tomorrow need I'm a pamisui. Palarane am ya, then nasette am yarded a kama. Then a lolo name the patching it ya pilla lame. A kujama no good of. Pepuzo in Mayaro, Yenongaro, no go better patch and boy and dwell, no go go. No zo yare, a cookaro, no zoziam lurobu. Need I much my taminsa ye thou the lube, no go better pet ya pilla. Be mane yam hodo. Ye shune a chain you yare swa automatic, jamay and alone dying, yin conda at lube pillar. A lulu nene jamaro at the shuni the lube. No go better petty a yale, Jamari, the bow wap, sinny yam. No go better tangani. Jamaru go to the gap, your boy and Regimaru sang I am. Any come a late matti chana hamsi chine. No go better good thing up petta, Malopani. No go better thing, pepazi. The Kalima Jamara no go better with petwara. Bidoa and Bidoa. I love you, hope in it. Jamai sana, the through the millia sanani to through the millia pure, goro, goro ye. No set on Nanjim Yajamau Namazi swap. Throw that bacani initiate loader. Throw that bacani a sap you ray out to lojana. Dilobe Jamaleve Goro Goro no go better at Jamau Namazi. Jamau Goro no go better as the gapio vazi. Payo Jama payo memo. No go better at Jamau Pella reti. Jama a tame as the gapio biro. Jama a pumu a duico. Losam murigo pian lady at tea. Zagapio out Jama lojana. Ame, or the name of Abijan and Nicoman Maro, no go better than Pepazi. No go better than the Gabio Bazi. It was a chain beaver. It was sang up. Ame, Pierre no go better got the honey a granary, my peepy at tea. This Pierre is the god that owned on a nally, I am hoping it. No long honey nally, think you are at tea. Pillaboyan to sang up. Amen. Pajang is a pia and no go bedo, Jamaru Yungji Jim Pissi, eh? Jamaru need I'm at the Shaneka Yungji Jin Lure. That means Jamaru no go bedo, Jamaru Jim a remam of Pillabu, so Yungji Jim a Pilla. Yomaras are can you sing a sacrum of your dope, Yungji Jin, the Jana Jampi, Jana Jin the Lepiakin, Zagaro, Apian Pi. A pia the king. Zaga Pian against the cow tomorrow, Jama, be tomorrow, Tema, Yumji Jins or Pilla. A thing, my Yumji Jin, Jira, Ludio Pigeon, Elope, just not a common of pebbles of Lopian Lima. Pretty Madonna, come. Faith come by hearing, hearing by the Rima word of God. Yumji Jin, Jana Jampi, Jana Jindi, Pian King is the guy, Rima Zaga, who judge and Apian P, Rima's gas of ballet. No go better than patch him, Jed. No go better than Zagabio Lajin. Dinate a winning or Piatemo, Zagabio la de, no go better, Bura. And it's the guy tomorrow, my shima, be tomorrow, Yongji and Jir, Ludia Pilama. Tameluia. No go better on a chain, you burrows and I'm sure. The attention of the winning or to know Zagabioba. Oh, winning on a P watch and it makes you jump up, Yome.
။အရှင်သောဝိညာဉ်တော်ဟာနှုတ်ကပတ်တော်ရှိတဲ့နေရာတိုင်းမှာအလုပ်လုပ်တယ်။အာမင်။စဉ်းစားကြည့်ပါ။သင်ဟာအပင်တပင်ပေါက်လာဖို့ဆိုတာမျိုးစိတ်လိုတယ်။မျိုးစိတ်တစ်ခုတည်းနဲ့လည်းမရသေးဘူး။ဘာလဲလိုလဲဆိုရေလဲလိုတယ်။မျိုးစိတ်ပုံမှန်ရေလောင်းမှပဲအပင်ဆိုပေါက်လာ။ဒီလိုပဲကျမတို့လည်းနှုတ်ကပတ်တော်ဆိုရဲဖျားစကားအသက်သားထဲမှာရှိဖို့လိုတယ်။တို့ခါမှာတန်ရှင်းသောဝိညာဉ်တော်ဆိုရဲရေလောင်းလာတဲ့ခါမှာကျမတို့ရဲ့အသက်သားထဲမှာဖျားအလိုရှိတဲ့အရာတွေအတိအသေးတဲ့အသက်သားဖျားခင်အလိုရှိတဲ့ပန်းနိုင်ကိုကျမတို့ရောက်သွားနိုင်မှာဖြစ်တယ်။ဒါပေမဲ့ကျမတို့ကနှုတ်ကပတ်တော်မရှိဘူး။အိုးဝိညာဉ်တော်လာပါဆိုဝိညာဉ်တော်ရောက်လာတဲ့သင်ရဲ့အသက်သားထဲမှာအပြောင်းလဲဖြစ်လာမှာဘာလို့လဲဆိုကျမတို့ကနှုတ်ကပတ်တော်မရှိတဲ့အတွက်ကြောင့်ဒါကြောင့်မလို့အားပေးခြင်းလေယုံကြည်ခြင်းဖြစ်ဖို့ရန်အတွက်နေ့တိုင်းမှာနှုတ်ကပတ်တော်ဖတ်ဖို့လိုတယ်။နောက်တစ်ခုနှုတ်ကပတ်တော်ကကျမတို့အထက်မကောင်းတဲ့အရာတွေကိုပြောင်းလဲပေးတယ်။ဘာကြောင့်မာတာကသူ့ညီမကို negative မြင်တာ။ကျမညီမကကျမကိုလစ်လျူထားတဲ့အရာ။ကျမညီမကကျမကိုမကူညီတဲ့အရာ။ကိုတော့ကြည့်ရသလား။ကျမသမီးညီမကိုလည်းမကောင်းမြင်တယ်လို့ယေရှုလည်းသူမကောင်းမြင်တယ်။ယေရှုသူ့ကိုလစ်လျူရှုထားတယ် ignore လုပ်ထားတယ်လို့ तू ကမြင်တာ။မကောင်းတဲ့အတွေးခေါ်တယ်အားလုံးကျမတို့မှရှိလေဆိုနှုတ်ကပတ်တော်မရှိလို့မာတာယေရှုနဲ့အချိန်မယူတဲ့အတွက်မကောင်းမြင်တယ်တိတိတလူတွေကိုမကောင်းမြင်နေလားသင်ဘုရားကိုသင်မကောင်းမြင်နေလားဖခင်ကိုမကောင်းမြင်နေလားကိုကိုကိုမကောင်းမြင်နေလားအဲ့ဒီအားလုံးကဖခင်စကားမရှိလို့ဖြစ်တယ်ယေမိနာဂရီဂျန်ခရီး23ငွေ29မှာဒီလိုပြောတယ်ငါအိနှုတ်ကပတ်တော်ဒီမီးကဲ့သို့၎င်းကြောက်ကိုထုချေသောတန်တူကဲ့သို့၎င်းဖြစ်သည်မဟုတ်လောဟုထာဝရဖခင်မေးတော်မူ၏ဖခင်ရဲ့နှုတ်ကပတ်တော်ဟာမီးလေးဖြစ်တယ်ကြောက်ကိုထုချေတဲ့တန်တူလိုပဲတဲ့တန်တူဆိုမြင်မှုတယ်မလားကျွန်တော်တို့အိမ်မှာနော်အာဒီတန်နေပါလေရိုက်တဲ့အခါမှာလေကျွန်တော်တို့ထုတဲ့တူဒါပေမဲ့ကြောက်ကိုထုတဲ့တန်တူကအကြီးကြီးဖြစ်တယ်နော်ရုပ်ရှင်တွေထဲမှာနော်ကိုင်းနေတူအကြီးကြီးလေအဲအဲ့လိုမျိုးဟာဖြစ်တယ်နော်အကျုပ်ကိုထုနေတန်တူလိုပဲတဲ့ဒီနှုတ်ကပတ်တော်ကဘလောက်ထိ powerful ဖြစ်လဲဆိုရင်နှုတ်ကပတ်တော်ရောက်လာတဲ့အခါမှာကျမတို့တွေကမကောင်းတဲ့အဆိုင်အခဲတွေအတွေးခေါ်တွေ mindset တွေအဲ့ဒီအားလုံးဒီနှုတ်ကပတ်တော်ကထုချေပြစ်လိုက်နိုင်တယ်တခါနဲ့သင်ထုရင်တော့မကွဲသွားရင်တော့မှနေ့တိုင်းဖတ်တဲ့အခါတရက်ပြီးတရက်ဖတ်တဲ့အခါမှာတင့်ရဲ့ထဲမှာရှိနေဘလောက်ခိုင်မာပါလေဆိုတော့နှစ်ပေါင်းများစွာတင့်အယိုးဆွေးခဲ့တဲ့အရာတွေပဲဖြစ်ဖြစ်နှုတ်ကပတ်တော်အဖင်ပြောင်းလဲပြင်နိုင်တယ်။ဒါကြောင့်ကျမတို့ဟာကေတင်ချင်းရလာပြီဒီတိုင်းနေလို့မရဘူး။နှုတ်ကပတ်တော်ဖတ်ဖို့လိုတယ်။အချို့လူတွေကေတင်ချင်းရလာပြီတဲ့အခါမှာကောင်းကြီးတွေခံစားရပါတယ်။ရေမိသားစုတွေမှာပြောင်းလဲတွေဖြစ်လာတဲ့ကျမ်းမာခြင်းတွေရလာတဲ့ဟာတို့ဝမ်းမြောက်ကြတယ်။အမေလာအနေငယ်ကြားတဲ့ခါနဲ့အနေငယ်ကြားတဲ့ခါမှာသူတို့ရဲ့သက်သာတွေမှာပြန်ပြီးတော့ဝမ်းမြောက်ခြင်းတွေဆုံးရှုံးလာတယ်။အာမင်္ဂလာတွေပြန်ပြီးတော့နေရယူလိုက်။ဘာဖြစ်လို့လဲ?ယေရှုငါတို့ကိုကယ်တင်ပြီးမဟုတ်လား?ဟုတ်ပါတယ်။နှုတ်ကပတ်တော်ကတင့်ကိုပြောတယ်ယေရှုကိုယားပြီးတဲ့ခါမှာသာရဇက်ကိုယားတယ်။ကောင်းကြီးမင်္ဂလာကိုခံစားစေ။ဒါပေမဲ့ကျမတို့ကအဲ့ဒီနှုတ်ကပတ်တော်ကိုဆက်လက်ပြီးတော့နှလုံးသားထဲမှာပို့ထားဖို့ရန်အတွက်လိုသေးတယ်။နှုတ်ကပတ်တော်လွတ်မြောက်ခြင်းကိုပေးတယ်ဆက်လက်ပြီးတော့အဲ့ဒီလွတ်မြောက်ခြင်းကိုထိမ့်သိမ့်နိုင်တာလေနှုတ်ကပတ်တော်အဖြစ်ပဲဖြစ်တယ်အာမင်ကျမတို့ကလွတ်မြောက်ခြင်းရပြီးတော့လွတ်မြောက်ခြင်းပြန်လေထိမ့်သိမ့်ဖို့ရန်အတွက်ကတမာတရားရှိဖို့လိုတယ်မာယွင်းရဲ့ရန်သွေးစကားတွေကိုနေရာပေးတဲ့အခါပြန်ပြီးတော့မာယွင်းရဲ့ယုံကြည်မှုတွေနေရာယူလာတဲ့သင်ယုံကြည်သည်နှင့်ရင်တင့်လိုက်ဖြစ်စေလို့ပြောတယ်ဖေကအဲ့တော့မာယွန်းရဲ့ယုံကြည်မှုကကြောင့်မာယွန်းရဲ့ရလက်တွေရလာ။ဘာကျွန်မတို့ကဆက်လက်ပြီးနှုတ်ဘက်တော့နေရာပေးရမယ်။အာမင်။ပြီးတော့ဆာလံခန်းကြီး19အငယ်10မှာပြောသလို။သာရဘရားရဲ့နိဥပရိသတို့သည်ဖြောက်မှတ်သည်ဖြစ်၍စိတ်နှလုံးကိုရှင်လန်းစေတတ်၏။သာရဘရားပြည့်ညတ်တော်သည်စင်ကြယ်သည်ဖြစ်၍မျက်စိကိုရှင်လန်းစေတတ်၏။အာမင်။ဖေရဲ့ဇကားကလူကိုရွှေလန်းစေတယ်မာတာဘာဖြစ်လို့စိတ်ညစ်ညူးလာလဲဘာကြောင့်မာတာစိတ်မကောင်းဖြစ်တာလဲဘာကြောင့်သူအခြေအနေတွေထဲမှာယေရှုသူ့အိမ်မှာရောက်လာတာသူမပြိုနိုင်မဲနဲ့ယေရှုသူ့အိမ်မှာရောက်လာသူတို့ဝင်ဖြစ်နေတယ်ယေရှုဘယ်တော့မှကျွန်တော်တို့အဲ့လိုမဖြစ်စေချင်ဘူးအာမင်ဖခင်ရဲ့အမှုတော်ဆောင်လို့သင်ပို့ပြီးစိတ်ဆင်းရဲနေရတယ်ဆိုအဲ့ဒါယေရှုဖြစ်စေချင်တာမဟုတ်ဘူးကိုယ့်ကိုယ်ရွေးချယ်တဲ့ပုံစံအဲ့ဒါ
ဖယားနဲ့အတူမသွားဘဲနဲ့ကိုယ့်ကိုဖယားအလုံးလုံးဖို့ရန်အတွက်စူးစမ်းနေလို့ဖြစ်တယ်။ဖယားကကျွန်တော်တို့လိုမသွားစေချင်ဘူး။ကျွန်တော်တို့ကိုသူနဲ့အတူတူရှောင်လန်းစေချင်တာ။သူကျွန်တော်တို့ဘဝထဲမှာရှိနေကျွန်တော်တို့ဟာပို့ပြီးတော့ဝမ်းမြောက်ရမှာဖြစ်တယ်။အချို့ခရစ်ယာန်တွေကလောကသားတွေထက်တောင်ပိုစိတ်ညစ်နေတဲ့သူတွေရှိသေးတယ်။လောကကားရရဲ့မကြည့်လိုက်ရင်တခါတည်းပျော်ပြီးတော့နော်တခါတည်းတို့ရတော့ပျော်တယ် night club သွားလို့ပျော်ဘီယာတောက်လို့ပျော်ရိုးရှင်ကြည့်လို့ပျော်မမေခရီးရနေရကြည့်ဘာမှလည်းအဲ့ဒါတွေလည်းမလုပ်ရအောင်အဲပြီးတော့ဖះမျက်မှောက်တော်တွေမှာနေရလဲတို့မပျော်ဘာကြောင့်မို့လို့လဲတို့ကဖះနဲ့အတူတူမသွားဘူးကိုနီးလန်းနေပဲကိုလုံနေသေးလို့ဖြစ်တယ်ဖះစကားနဲ့မသွားဘဲနဲ့ကိုကြိုက်တယ်လို့ဖះရဲ့အမှုကိုဆောင်နေလို့ကိုကြိုက်တယ်လို့ခရီးရန်တတမှာအသက်ရှင်နေသေးလို့ဖះတကယ်အဲ့လိုမျိုးကျွန်တော်တို့သွားဖို့အလိုမရှိဒီမှာပြောတယ်ဖះရဲ့နီးဥပဒေတတို့ဟာဖြောင်းမဲ့တည်ဖြစ်ပြီးစိတ်နှလုံးကိုရှင်လန်းစေတဲ့နှုတ်ကပတ်တော်ကျွန်တော်တို့ရဲ့အထင်မှာတကယ်ရှင်းရင်ဖះရဲ့စကားကျွန်တော်တို့တကယ်ကြားရင်ကျွန်တော်တို့ကဝမ်းမြောက်လိမ့်မယ်ပျော်ရွှင်လိမ့်မယ်အာမင်ကျမပြောချင်တယ်မိတ်ဆွေတင်တကယ်ပဲပျော်ရွှင်ရလားတင်ဘုရားခင်ပျော်ရွှင်စရာအများကြီးပေးထားတယ်တင်မမိသားစုရှိရတကယ်လို့တင်မိသားစုကတင်ပျော်ရွှင်မှုဘုရားခင်ပေးထားတာဖြစ်တယ်ကျမအဲ့ဒီနေရာမှာအကြိုက် study bible study လုပ်မယ်ဆိုလုပ်စရာအများကြီးရှိမိသားစုကိုဘုရားခင်လေးတင်စိတ်နှလုံးဝမ်းမြောက်ဖို့ပေးတယ်တင်သားသမီးခင်မွန်းတယ်မျိုးသမီးတော့ကျမတို့မိဘတွေမောင်နှမတွေဒါတွေဟာကျမတို့ဘုရားပေးထားတာဝမ်းမြောက်ဖို့ပေးထားတယ်။ဒါပေမဲ့ကျမတို့တို့စီမှာတို့ကိုတခါလေးမှာဝမ်းမြောက်စရာလို့ကျမတို့မမြင်ဘူး။တို့ကျမတို့အတွက်အရှုပ်ထုတ်လို့ကျမတို့ကမြင်တတ်တယ်။အဲ့တော့ဘာဖြစ်လာလဲ။ကျမတို့သက်ရှင်ကြီးပျော်စရာမကောင်းတော့ဘာဖြစ်လို့လဲ။နှုတ်ကပတ်တော်ထဲမှာမမြင်လား။ကျမတို့ရဲ့အမြင်ကအရင်ရင်ချင်းပြီးတော့ကျမတို့အလုပ်ဘုရားတကယ်ကျမတို့ဝမ်းမြောက်စေခြင်းလို့အလုပ်ကိုပေးတာအဲ့ရုံကြီးလေချို့ကပြောနော်ငါရဲ့အလုပ်ကဝမ်းမြောက်စရာမဟုတ်ဘူးငါရဲ့အလုပ်ကစိတ်ညစ်စရာဖြစ်တယ်ငါအလုပ်ကိုမကြိုက်ဘူးအလုပ်ကလူတွေကိုလည်းငါမကြိုက်ဘူးအလုပ်ရဲ့လာခကိုလည်းငါမကြိုက်အလုပ်လုပ်ရတဲ့ပုံစံလည်းငါမကြိုက်မိစွေတိလာဖခင်ကကျမတို့ကိုအလုပ်ကိုပေးထားတာပျော်စေခြင်းလို့ကျမတို့အလုပ်ထဲမှာပျော်ဖို့လိုတယ်ပြောပါဦးဖခင်ကငါအလုပ်ထဲမှာပျော်စေခြင်းနဲ့ပျော်နိုင်ဖို့ရန်အတွက်နီးလန်းကနှုတ်ကပတ်တော်ထဲမှာရှိတယ်ဖះရဲ့စကားမှာရှိတယ်။ဖះမြင်တယ်လို့ကျမတို့မြင်မှုလို့ရတယ်။အလုတ်ထဲကဖះပေးထားတဲ့လုတ်ဖို့ဆောင်ဖက်တေးကိုဖះအမြင်နဲ့ကျမတို့မြင်မှုလို့ရတယ်။ကိုလုတ်နေတဲ့အလုတ်ဟာဖះကိုယ်ကိုပို့ဆောင်တဲ့အရက်ဖြစ်တယ်ဆိုတာဖះအမြင်နဲ့မြင်မှုလို့ရတယ်။ကိုတာဝန်ကျတဲ့လုပ်ငန်းတစ်ခုချင်းစီတိုင်းဟာဖះကတည်းကတိုးတက်စေခြင်းလို့ပေးတာဆိုတဲ့အမြင်နဲ့မြင်မှုလို့ရတယ်။ဒါဆိုတဲ့အလုတ်ကတည်းကပြိုစရာကောင်းတဲ့နေရာဖြစ်လာအချို့ခရီးရနေဖះเจ้าလာမှပြောတယ်ကျွန်နေအချိန်ဖះเจ้าလာတဲ့ချိန်ရတပတ်မှ2နာရီပဲကျွန်နေတပတ်လုံးနဲ့ကျွန်နေတော့24နာရီနိုင်အားလုံးဟာ1 day ဆိုတာနေအသက်ရှင်နေရအဲ့လိုမျိုးဘဝမှာအသက်မရှင်ပါနဲ့မိတ်ဆွေတို့ကျွန်မတကယ်စိတ်မကောင်းဖြစ်ရလိမ့်မယ်ယေရှုပို့ပြီးစိတ်မကောင်းဖြစ်လိမ့်မယ်တင်းအသက်ရှင်မှုကတရားဟောချက်နားထောင်နေချိန်ပဲပြောတယ်ကျွန်နေချိန်မှတင်မပြောဘူးဆိုတာမှားတယ်ဖះတကယ်အဲ့လိုမျိုးမဖြစ်စေချင်ကျွန်မတို့ကိုအစင်အမြဲဝမ်းမြောက်စေချင်တယ်ဖះဖြစ်တယ်ဟာလေလုယဒါမဲ့ကျမတို့ဟာနှုတ်ကပတ်တော်ရှိမှဝမ်းမြောက်နိုင်မယ်။သင်ရဲ့မိသားစုတွေမှာသင်ရဲ့လုပ်ငန်းတွေမှာသင်ရဲ့အားလက်ချိန်မှာကျမတို့အချို့အားလက်ချိန်တွေမှာ boring ဖြစ်ပြင်းကြီးပြီးတော့ကျမတို့ဖြတ်သန်းနေ။မဟုတ်ဘူးကျမတို့ရဲ့အားလက်ချိန်မှာလေဘုရားသခင်ဟာနှုတ်ကပတ်တော်အဖေကျမတို့ဘလို့အသက်ရှင်ရမလဲလမ်းပြပေးခြင်းနဲ့ဘုရားဖြစ်တယ်။ဒါမဲ့အရေးကြီးတာကကျမတို့နှုတ်ကပတ်တော်စီလာလာနှုတ်ကပတ်တော်ထံကိုလာရမယ့်အစားကျမတို့ကကိုယ်နီးလန်းနဲ့ကိုယ်ပဲပြေတနာရဖြည့်ရှင်းမှုစူးစားတယ်ကိုနီလန်းနဲ့ကိုပဲကျမတို့ရဲ့အချိန်တွေကိုဖြုံးဖို့ရန်အတွက်စဉ်းစားတယ်ကျမကိုနီလန်းနဲ့ကိုပဲမိသားစုတွေကင်တွယ်ဖို့စဉ်းစားတယ်အလုပ်တွေကိုကိုမျက်စိနဲ့ကိုကြိုက်တယ်လို့မြင်ဖို့ရန်အတွက်စဉ်းစားဒါကြောင့်မလို့ကျမတို့ဟာဝမ်းမြောက်ခြင်းတွေဆုံးရှုံးနေကြတာဖြစ်တယ်နောက်ပြီးတော့နှုတ်ကပတ်တော်ကစာရင်16အငယ်30မှာပြောတယ်ရွှေထက်မကမြားစွာသောရွှေစင်ထက်နှစ်သက်ဖွယ်ဖြစ်သည်ဖြစ်၍ပြားရည်ထက်မကပြားလဘို့ထက်ချိုကြ၏အာမင်နှုတ်ကပတ်တော်ရွှေထက်ရွှေစင်ထက်သာ၍တန်ဖိုးရှိ၏အာမင်မိတ်ဆွေသင်ဘုရားမှာရွှေဆိုလူတွေဟာအရင်တန်ဖိုးထားတဲ့အရာပါသင်လဲလိုချင်မှာပဲကျမတို့လည်းလူတိုင်းရွှေကိုကြိုက်တယ်ရွှေမကြိုက်တဲ့လူဆိုမရှိပါကျမပြောရွှေမကြိုက် platinum နဲ့ကြိုက် platinum နဲ့ရွှေပဲဖြစ်တယ်။ okay အဲ့တော့ပြောချင်တာယတနာတစ်ခုနှုတ်ကပတ်တော်ကအဲ့ဒီရွှေထက်တန်ဖိုးရှိရတယ်။ wow the word နှုတ်ကပတ်တော်အရန်တန်ဖိုးရှိရ
tambo shi lon lo chamaro ha tambo tha bo lo de emi sa ran ga chamaro nok ko bat daw u chamaro sia ne kho twa chin de ba lu do twa tambo shi de a ya ri o mye de ma chamaro sia kho chin de nok ko bat daw sa ran kho bo yan twa chu sa de chamaro a kho ma khan ma ne nok ko bat daw chamaro banner de khu lo myo tbo tha pi lo tain bo yan twa lo de bdua akwe shwe lasut de no sing lasut de bdua a kan ma tha le တခုခုရင်လွယ်လို့ကောင်းတဲ့နေရာမှာထားလာထားပါအမြဲတမ်းတေချာဝတ်ထားတာဖြစ်တယ်ဒီနေ့ဒီလိုပဲကျမတို့ဒီလေနှုတ်ကပတ်တော်ကိုတံပိုးထားပြီးတူဖို့လိုတယ်သိမ့်ဖို့ရန်အတွက်လိုတယ်မာရီလိုမျိုးမာရီကယေရှုသူ့အိမ်ကိုရောက်တဲ့အခါမှာသူလုံးဝဒီအခွင့်အရေးကိုလက်လွတ်မခံဘူးဖြစ်တယ်သူဟင်းချက်ရင်းနဲ့လက်လွတ်မခံဘူးသူအလုံးများခြင်းအောင်ဆောင်ပြီးတော့လက်လွတ်မခံဘူးနှုတ်ကပတ်တော်ဟာရွှေစင်ထက်တန်တာ၍တံပိုးကြီးတာဖြစ်တဲ့အတွက်သူဒါကိုအမိအယတိမ့်ပိုက်နိုင်ဖို့ရန်အတွက်သူအချိန်ပေးတယ်။ဒါနဲ့အချိန်ပေးရအောင်အကျွနှုတ်ကပတ်တော်ဖတ်တယ်ဆိုတာကအားမလုပ်ရတဲ့အရာတစ်ခုလိုမျိုးမြင်တယ်။မဟုတ်ပါဘူး။နှုတ်ကပတ်တော်ဖတ်တယ်ဆိုတဲ့အရာဟာကမ္ဘာမှာအရေးကြီးဆုံးကိစ္စဖြစ်တယ်။အာမင်။သင်ဘဝမှာနှုတ်ကပတ်တော်ကအရေးကြီးဆုံးနေရာမှာသင်ထားတယ်ဆိုရင်သင်ဘဝမှာဘန်နာရီများစွာဆိုတာသင်ပိုင်ဆိုင်ရလိမ့်မယ်။ဒါကြောင့်လေဆိုရှင်မသိခရင်ခန်းကြီး6ငွေ21ကဒီလိုပြောတယ်အကြောင်းမူကားအကျင့်အယံ့၌တင်တို့ဤဘန္နာရှိထိုအယက်တို့တင်တို့ဤစိတ်နှလုံးသည်ရောက်တတ်၏ကျမတို့ရဲ့ဘန္နာရှိတဲ့နေရာမှာကျမတို့စိတ်နှလုံးရောက်မှာပဲအဲ့ဒီမနဲ့မိုးလင်းတာနဲ့တင်စိတ်နှလုံးကနှုတ်ကပတ်တော်စီရောက်တယ်ဆိုရင်သိကြတယ်အဲ့ဒါတင်ရဲ့ဘန္နာဖြစ်တယ်ဟာလေလုယာအာမင်သင်ဘန္နာကဲ့သို့နှုတ်ကပတ်တော်ကိုမြင်ဖို့ရန်အတွက်လို့ရပြောရည်ဘန္နာကအဟောစရာကောင်းတာအဲ့နှုတ်ကပတ်တော်ကျမတို့ထဲမှာပဲပြီးတော့မှာမဟုတ်ဘူးလူတွေပြန်ပြီးဝေမျှလို့ရတယ်နှုတ်ကပတ်တော်ဟာလူတွေအတွက်လည်းပြန်ပြီးတော့ခွန်အားဖြစ်စေတယ်သင်တနေ့လုံးမှာစိတ်တကြတဲ့လူနဲ့သင်တွေ့တယ်စိတ်တကြတဲ့လူနဲ့တွေ့ရင်သင်ပတ်စံသွားပေးလို့သူအားတက်လာမှာမဟုတ်ဘူးနှုတ်ကပတ်တော်ကသူ့ကိုခွန်အားဖြစ်စေလိမ့်မယ်နှုတ်ကပတ်တော်ကိုပြန်ပြောပြတဲ့အခါမှာအဲ့ဒီလူဟာစတင်ပြီးတော့သူ့ဘဝအတွက်မျှော်လင့်ခြင်းရလာလိမ့်မယ်အာမင်နှုတ်ကပတ်တော်ကိုကျမတို့ဟာဝေမျှမယ်ဝေမျှနိုင်တာဖြစ်တဲ့အတွက်အထဲမှာတူထားဖို့လိုတယ်ပြန်ပြန်ပြီးတော့ဝေမျှရမယ်ချို့တွေကပြောတယ်အာဆရာမရေနှုတ်ကပတ်တော်ဝေမျှတဲ့အလုပ်ကဆရာမတို့ပဲလုပ်ပါကျွန်တော်တို့ကနှုတ်ကပတ်တော်ခံယူရတဲ့သူပဲမဟုတ်ပါဘူးမိတ်ဆွေသိလားဘုရားခင်ကျမတို့အားလုံးကိုနှုတ်ကပတ်တော်ဝေမျှဖို့ရန်အတွက်ခေါ်ထားတယ်ဘုရားခင်တင့်ကိုကောင်းကြီးပေးမယ်တင့်အပြင်လူမျိုးတကောင်ပြန်လဲပြီးတော့ကောင်းကြီးဖြစ်စေခြင်းနဲ့အာမင်တင့်အပြင်လူတွေဟာဆက်လက်ပြီးတော့နှုတ်ကပတ်တော်ရဲ့ကောင်းကြီးမင်္ဂလာကိုခံစားရလိမ့်မယ်နှုတ်ကပတ်တော်ကကျမတို့ကိုဘိတ်သိပ်ပေးတယ်ရှောလမုန်တစ်ချင်းအခန်းကြီးတဲ့အငယ်3မှာကိုရိုနိုက်မွေးကြိုင်သောနတ်သားစီကဲ့သို့နာမတော်သည်တွန်လောင်သောနတ်သားစီဖြစ်ပါ၏ထို့ကြောင့်သရိုသမီးကညာတို့သည်ကိုရိုကိုချစ်ကြပါ၏ဖျားသခင်ရဲ့နှုတ်ကပတ်တော်ကနတ်သားစီကဲ့သို့ဖြစ်တယ်နတ်သားစီဆိုဘာလဲမိတ်ဆွေသိလားကျမတို့ perfume တွေဒီရေမွေးတွေအရင်မွေးကြိုင်တယ်ကျမတို့ကတော့လူတစ်ယောက်ဖြတ်သွားလို့ရှင်လုံးဝအဲ့ဒီအနံ့ကမလွန်အခန်းတစ်ခုလုံးကိုလွှမ်းမိုးနိုင်တယ်ဒါဆိုရင်သူဒီနန္ဒာစီကဘေးကနေလာတာလေပန်းနေကနေလာတယ်ပန်းနေရဲ့အစီအနှစ်အကောင်ဆုံးအပိုင်းကနေလာတာဖြစ်တယ်ဒီဘေးသိချင်းဆိုတာလေဒီလိုပဲဘိတ်သိစီဆိုတာအကောင်းဆုံးအနှစ်သေးကနေလာတဲ့အရာဖြစ်တယ်။အဲကြောင့်အရန်တန်မိုးရှိရဲ့ဘိတ်သိဟာဘိတ်သိဟာတန်မိုးကြီးတဲ့အတွက်ကြောင့်မို့လို့လူတိုင်းကအဲ့ဒီဘိတ်သိချင်းအသက်တာထဲမှာမရနိုင်လူတိုင်းအတွက်တော့ဖျားခင်ရဖို့ရန်အတွက်အလိုရှိတယ်။ဒါပေမဲ့တန်မိုးမထားတဲ့သူတွေအပေါ်မှာဘိတ်သိကနေရာမယူဘူးဖြစ်တယ်။အဲ့အစီအနှစ်အဲ့ဒီအရာဘေးကဘေးကနေလာလေနှုတ်ကပတ်တော်ကနေဖြစ်တယ်မိတ်ဆွေသင်ဟာနှုတ်ကပတ်တော်တကယ်တန်ဖိုးထားတယ်နှုတ်ကပတ်တော်တကယ်ချစ်တယ်ဆိုရင်သင်ရဲ့အသက်တာပေါ်မှာဘုရားရဲ့ဘိတ်သိက်ဟာနေရာယူလာလိမ့်မယ်အဲကြမလို့ရှောလမုန်တချင်းခန်းကြီးတဲ့အငယ်3မှာဒါကြောင့်မလို့နှုတ်ကပတ်တော်ဟာမွေးကြိုင်သောနန္တာစီကဲ့သို့ဖြစ်တယ်ဘုရားသခင်မြစ်တာဘုရားရဲ့နှုတ်ကပတ်တော်ဟာမွေးကြိုင်တဲ့နန္ဒာစီလိုပဲတင့်ကိုဘိတ်သိမ့်ပေးတယ်အကောင်းဆုံးတော့အရာမိစေတိလာဒီအစီအနှစ်လို့ပြောတဲ့အခါမှာအတွင်းဆုံးအပိုင်းဖြစ်တယ်နှုတ်ဘက်တော်ကဖရာသခင်ရဲ့နှလုံးသားဖြစ်တယ်
nalon da so ra atwin song apai tin nalon da tin atwin song pai phit de apo ya lu re tin nalon da ma myin nai mu tin ne to yon yin ni de lu ba tin nalon da ma myin nai da mae tin ne tot tot ko yin ni de tu a yan yin ni de tu ga be tin nalon da ma myin nai di lo be di no ko ba do le apo yan phat de tu re ma myin nai mu da mae di no ko ba do a lo ma phaya ye atwin nalon da ri phit de ai atwin nalon da tin ha ya de so yin တဲ့အသက်တာမှာဘုရားခင်ဗိတ်သိမ့်ခြင်းကိုခံရလိမ့်မယ်။တင်းလှုပ်ရှားမှုတွေကဘုရားခင်လှုပ်ရှားမှုကဲ့သို့ဖြစ်လာမယ်။တင်းပြောဆိုမှုတွေကဗိတ်သိမ့်ခြင်းရှိလာမယ်။တင်းလှုပ်ဆောင်မှုတွေကဘုရားရဲ့ဗိတ်သိမ့်နဲ့ပြည့်ဝလာလိမ့်မယ်။ဗိတ်သိမ့်ဆောင်ရတယ်မလား။ဖြတ်လန်းမရှိဘူးဖြစ်တယ်။နှုတ်ကပတ်တော်တွေရတယ်ဘုရားရဲ့နှလုံးသားကိုခံယူပါ။အာမင်အကြမ်းလို့ဆာလန်စရာပြောရဆာလန်ခန့်ကြီးတဲ့အငယ်နှစ်မှာမတရားသောသူတွေတိုက်တွန်းသင်းသောမလိုက်လူဆိုးတွေလမ်းတွေမရက်မနေမထီမဲမြင်ပြုသောသူတွေအစီဝေးနိုင်မထိုင်ထာဝရဘုရားကြီးတရားတော်၌မွေ့လျော်၍တရားတော်ကိုနေညမပြတ်ဆင်ချင်အောင်မေ့သောသူသည်မင်္ဂလာရှိဆာလန်စရာဒါဝိကဘာလို့ခုပဲသူဆုံးဖြတ်လဲဆိုတော့ဘုရားသခင်ရဲ့နှုတ်ကပတ်တော်ထဲမှာပဲငါမွေ့လျော်မယ်နှုတ်ကပတ်တော်ရဲ့ကိုမနှုတ်ကပတ်တော်ကိုပဲငါနေညမပြတ်ဆင်ချင်အောင်မေ့မယ်ဖះရဲ့စကားကိုငါဆင်ခြင်တဲ့အခါဖះရဲ့တရားတော်တွေမှာငါမွေးလျော်တဲ့အခါမှာငါဟာအချိန်တန်တဲ့အခါမှာအတီးတီးတဲ့သူဖြစ်လာမယ်ဘိတ်သိက်တဲ့ဖះသခင်ဘိတ်သိက်ပေးလို့ရတဲ့သူဖြစ်လာလိမ့်မယ်အာမင်ဘယ်နည်းအောင်နှုတ်ကပတ်တော်တွေမှာမွေးလျော်ခြင်းလဲဟာလေလုယာကျမ်းမလို့ဆာလင်ဆရာကဆာလင်119မှာဒီဆာလင်119ဟာအလွန်လပတဲ့ဆာလင်ဖြစ်တယ်။နှုတ်ကပတ်တော်နဲ့ပတ်သက်ပြီးဆာလင်ဆရာဘလောက်ဆာငတ်လဲဆိုတဲ့အကြောင်းရေးထားတယ်။သူအရင်မှပြောလဲဆိုနှုတ်ကပတ်တော်ကတွေ့တိုင်မင်ရာဖြစ်တယ်လို့ပြောတယ်။ကျမတို့တခုခုတိုင်မင်မို့လားယလူဝင်ဘေးကိုသွားကြလေလူတွေကတငင်ချင်းနေစီသွားတယ်။ Google စီသွားတယ်ခုခဲ့ရတဲ့ Google မှာသွားရှာတာနော်အချင်းဖြစ်သွားတယ်တခုခုဆို Google ဒါကဘာကိုပြောတာလဲနော်ကျမတို့ရှာ။ဒါပေမဲ့မိတ်ဆွေသိလားဖះတခင်က Google လိုမျိုးဖះကအလုပ်လုပ်တာမဟုတ်ဘူးเนาะကျမတို့ကတခါတလေမှာ Google ကြတော့အခုခောက်အခုရတယ်เนาะဒါပေမဲ့ဖះတခင်ကြတော့ကျမတို့ကစောင့်မှုလိုတယ်သူရဲ့အတန်တော်နားထောင်မှုလိုတယ်အဲ့တော့လူတွေစိတ်မရှိ Google စီပဲမြန်မြန်သွားခြင်းကြဖះပြောတဲ့စကားကသင်ကိုဖះပြောလာပြီဆို information ပဲပေးတာမဟုတ်ဘူးသင် manifestation မှာပေးတယ်ဖះတခင်သင်အသက်တာမှာအပြောင်းအလဲပါလုပ်ပေးတာဖြစ်တယ်အဲ့ Google စီတွိုင်းတော့တင်ဘာမှသူကပြောင်းလဲပေးနိုင်မှာမဟုတ်တင် information ပဲပေးမှာအာမင်အဲ့တော့ဖရားသခင်စီကျမတို့လာတတ်ဖို့လို့ရယ်ဆာလင်စရာဘာသမဲတဲ့နှုတ်ကပတ်တော်နဲ့တိုင်မင်းနဲ့မာတာဟာအဲ့ဒီလိုမျိုးသူရဲ့အထဲမှာစိုးရင်ပူပန်ခြင်းနေနေညားတဲ့ခါတိတ်ကောင်းတဲ့အလုပ်လေးတစ်ခုသူလုပ်တယ်အဲ့ဒါဘာလဲဆိုသခင်ယေရှုနောက်သူလာပြီးပြောတယ်သူညီမကသူသွားမပြောသူညီမကသွားပြီးနင်းတော်စိုးတယ်ငါ့ကိုကြားတော့လာမကူဘူးဆိုပြီး तू မပြောတကယ်တော့ပြောလို့ရတာเนาะဒါပေမဲ့ယေရှုသူများရဲ့စကားပြောနေတုန်းမှာစကားကိုဖြတ်ပြီးတော့ယေရှုနောက်သူသွားပြီးပြောတယ်ကိုတော့ကျမညီမညီမကိုမကူညီပဲထားတာကိုတော့ကျမကိုလှစ်လျူရှုပြီးတော့နေရသလားယေရှုကိုသွားပြီးတော့သူ့ရဲ့ခံစားချက်ကိုသူပြောပြတယ်ယေရှုစီသွားပြီးတော့သူတိုက်မင်းတယ်ယေရှုကိုသူရင်နေတဲ့မိတ်ဆွေတယောက်ကဲသူသွားစကားပြောတယ်ဒါကြောင့်မလို့ကျမပြောတာမာသဒီယေရှုချစ်တဲ့တပည့်တော်ဖြစ်တယ်မာသဒီလည်းယေရှုတကယ်ချစ်တယ်ဘာကြောင့်မလို့လဲဆိုသူ့ရဲ့အသွင်းကိစ္စတွေတော့ယေရှုသူတိုက်မင်းတယ်ကျမတို့တော်ယုံတယုံမောင်နှမကိစ္စတော့เนาะမိသားစုကိစ္စတော့ဆိုအပြင်လူနဲ့တိုက်မင်းလေးမရှိပါဘလောက်ခင်နေဆရာပဲဖြစ်ဖြစ်ကိုမိသားစုကိစ္စတော့ကိုယ့်ကကိုယ်ပဲဖြေရှင်းကြတာများပါတယ်ဒါပေမဲ့ယေရှုကိုသူဘာလို့တိုက်မင်းလဲဆိုသူ့မိသားစုထက်သူယေရှုကိုပို့ပြီးတော့ယုံတယ်။သူမိသားစုတဲ့သူယေရှုကိုပို့ပြီးတော့ယဉ်နီးတယ်။ယေရှုကသူတိုင်မင်လို့ရတဲ့သူဖြစ်တယ်ဆိုတာမာသသိတယ်။ဒီထဲကျမတို့နှုတ်ကပတ်တော်နဲ့လာပြီးတော့တိုင်မင်ပါလား။ဘလို့ပဲတဲ့အချိန်နေစိုးနေပါစေ။ဟာငါ့ဘုရားကမြင်ထင်သေးမလားမသိဘူး။ဘုရားကဘယ်သူမှထင်မသေးဘူးဖြစ်တယ်။လာခဲ့ပါ။သင်အဖြစ်တန်းလာခဲ့ပါ။မာသလိုပဲ။သူ့ရဲ့အချိန်နေကသူများအမြင်မှဆိုရင်အထင်သေးစရာရှိပေမဲ့ယေရှုကသူ့ကိုလေဒီလိုပြန်မပြောမာသမင်းငါ့ကိုအပြစ်တင်လာလားဟုတ်လားငါမျိုးလှစ်လျူရှုတယ်ဆိုပြီးတော့မင်းငါ့ကိုအပြစ်တင်လာလားငါဖះတော့မင်းတို့ပြောစီရလားယေရှုလိုပြန်မပြောပါဘူးယေရှုဟာသူနဲ့တိုင်မင်တဲ့သူဘယ်သူကိုမှနှိမ်နဲ့အကျင့်မရှိဘူးဖြစ်တယ်ကျမတို့အထင်သေးတဲ့အကျင့်မရှိဘူးယေရှုကအဲ့ဒီလူတွေကိုကောင်းမွန်စွာနဲ့လမ်းပြပို့ဆောင်ပေးတော်သူဖြစ်တယ်ဒါကြောင့်မာသကိုလေယေရှုကပြန်ပြီးတော့တုံ့သင်ပေးတယ်
ညင်သာစွာနဲ့ gentle ဖြစ်စွာနဲ့သွန်သင်ပေးတယ်ဒီနှုတ်ကပတ်တော်စီကိုသင်လာရင်သင်ကိုသင်တိုင်းမင်းနဲ့ဆိုရင်ညင်သာစွာနဲ့သင်သွန်သင်ပေးလိမ့်မယ်အနည်းအားအရောခံစားခြင်းလေတတ်တာတွေမှာဘုရားခင်ကသင်ကိုသူ့ရဲ့နှုတ်ကပတ်တော်အားဖြင့်သင်အသက်တာကိုပြောင်းလဲစေခြင်းလေဘုရားရဲ့နှုတ်ကပတ်တော်ဟာလောကလူတွေရဲ့စကားနဲ့မတူပါဘူးinformation ပဲပေးမှာမဟုတ်ဘူးတင်ကို transformation မှာပေးလိမ့်မယ်အပြောင်းလဲကိုဖြစ်စေလိမ့်မယ်ဘုရားရဲ့နှုတ်ကပတ်တော်ဟာတင်ကိုညံတိုးပွားစေလိမ့်မယ်တင်ကိုပညာရှိစေလိမ့်မယ်အဲဒါမျိုးနှုတ်ကပတ်တော်ကျမတို့ဖတ်တဲ့အခါမှာကျမတို့ဟာပြောင်းလဲလာမယ်သုတ်တန်ကျမ်းဟာနှုတ်ကပတ်တော်တွေမှာပညာကိုပေးတယ်ကျမတို့သိတယ်ဒါကြောင့်ကျမတို့ပညာနဲ့ဆိုင်တဲ့ຢာတွေသိချင်သုတ်တန်ကျမ်းကိုကျမတို့ဖတ်ဖို့ရန်အတွက်လုပ်တယ်သုတ်တန်ပဲမကပါဘူးကျမ်းနဲ့ကျမ်းစာတွေမှာလည်းကျမတို့ပညာကြောင့်အများကြီးမြင်ရတယ်ကျမတို့အနာဂတ်ကျမ်းတွေဟာအနာဂတ်နဲ့ပတ်သက်တဲ့ဘုရားသခင်ရဲ့ prophecy တွေကိုဖော်ပြထားတယ်။ကျမတို့ကာလအချိန်တွေကိုပိုင်းခြားတက်ဖို့ရန်အတွက်စကားပြောထားတယ်။အနာဂတ်ကျမ်းတွေကိုဖတ်တဲ့လူကပညာတိုးပွားမယ်လို့ပြောတယ်။အနာဂတ်နဲ့ပတ်သက်ကာလအချိန်တွေကိုပိုင်းခြားတက်တဲ့အတွက်ဘလို့အသက်ရှင်ရမလဲဆိုတာသိပြီးပညာရှိတဲ့သူဖြစ်လာလိမ့်မယ်။မျှော်လင့်ခြင်းရှိတဲ့သူဖြစ်လာလိမ့်မယ်။အနာဂတ်မှာဘာဖြစ်လာမလဲ။ယေရှုပြန်ကြွလာမယ်။အဲ့ဒီအရာတွေကိုကျမတို့သိပြီးတော့ပညာရှိစွာနဲ့အသက်ရှင်ပြီးကျမတို့ရဲ့အသက်တာဟာမျော်လင့်ခြင်းရှိတဲ့အသက်တာဖြစ်လာလိမ့်မယ်ခရစ်ဝင်ကျမ်းတွေက gospel ဖြစ်တယ် gospel ဆိုဘာလဲသတင်းကောင်းသင်တဲ့တော့မှသတင်းကောင်းနဲ့ပြည့်ကျင်လာယေရှုခရစ်တော်သင်တို့ဘာလုပ်ပေးခဲ့ပြီလဲဆိုတာကိုသိမှပဲရမယ်အဲ့ဒါကြီးအလုံးသိဖို့ရန်အတွက်ခရစ်ဝင်ကျမ်းတွေကိုကျမတို့ဖတ်ဖို့လိုတယ်ကျမတို့ကျမ်းစာတွေမှာတော့စာလံတခြင်းတွေဟာစာလံဟာဘာတွေလဲချီးမွမ်းခြင်းနဲ့ဆိုင်တဲ့အရာဖယားကနေ intimacy ဆိုရင်ယဉ်နီကျွမ်းဝင်နေကြောင်းရတယ်။ဖယားကိုပိုပြီးသင်ယဉ်နီခြင်းနဲ့ကျွမ်းဝင်ခြင်းနဲ့ဆိုငုတို့ထိုင်နေလို့မရဘူး။ချို့ရရပြောရကျွန်တော်စုမတောင်းတတ်ဘူး။ဘာဖြစ်လို့စုမတောင်းတတ်လဲတဲ့။ဘာဖြစ်လို့မချီးမွမ်းတတ်လဲ။နှုတ်ကပတ်တော်မှမဖတ်တာ။စုမတောင်းတတ်တာနှုတ်ကပတ်တော်မဖတ်လို့ဖြစ်တယ်။နှုတ်ကပတ်တော်တွေမှာဘလို့စုတောင်းရမလဲဆိုတာအများကြီးသင်ပေးထားတယ်။စာလံသခြင်းတွေကနေသင်ပေးထားတယ်။ hallelujah စာလံသခြင်းတွေဖတ်ပြီးချီးမွမ်းမှာဖယားကနေယဉ်နီကျွမ်းဝင်မှုကိုယူပါ။ဩဝါဒစာဆောင်နေကျမတို့မြင်ရတယ်နော်ဩဝါဒစာတွေအဲဩဝါဒစာဓမ္မတိကအရာတွေကနေ့စဉ်ခရိယန်သက်တာမှာဘလို့အသက်ရှင်ရမလဲဆိုတာသင်ကြားပေးထားတာဖြစ်တယ်ထိုရတယ်မောရှိရေးခဲ့တယ်ကဘာဦးကျန်ထွတ်မြောက်ကျန်ဝိပုယကျန်တရားဝဲကျန်ဒီကျမ်းစာတွေကဘာတွေလဲဒါယောရှုကိုဘုရားပြောခဲ့တဲ့နှုတ်ကပတ်တော်ဖြစ်တယ်နေ့ညမပြည့်စင်ချင်အောင်မေအကျန်ထမြောက်ပြီးအောင်မြင်လိမ့်မယ် you shall be successful you shall be victorious အောင်မြင်ဖို့ရန်အတွက်ပေးထားတဲ့အရာတွေဖြစ်တယ်မိတ်ဆွေထိုးရားတွေကသင်ဖတ်တယ်ဆိုရင်သင်ဟာအောင်မြင်ကောင်းစားတဲ့သူဖြစ်လာမယ်ဒါကြောင့်ဂျူးတွေကထိုးရားကိုသူတို့ကနေ့တိုင်းဖတ်တယ်အဲ့တော့သူတို့ကကဘာမှအောင်မြင်ဆုံးသောလူတွေညံအကောင်းဆုံးသောသူတွေသူတို့ဖြစ်လာတာမိတ်ဆွေအခြားနေရာမှာကျမတို့ရှာလို့မရပါဘူးဒီနှုတ်ကပတ်တော်စီကိုကျမတို့လာမှရမယ်အဲ့တော့မာရီဟာကောင်းသောအဖို့ရွေးယူတယ်မာသာဟာအဲ့ဒီမှာသူယေရှုရဲ့စကားကိုသူဦးစားမပေးခဲ့ဦးစားမပေးတဲ့အတွက်စိုးရိမ်ခြင်းတွေနဲ့ပဲသူတတ်ရှင်ခဲ့ရတယ်ဒီကျမတို့တတ်တာမှလည်းဖခင်ရဲ့စကားကိုဦးစားပေးပြီးတော့နေရာပေးရအောင်အာမင်ဒါဆိုရင်ဒါစိုးရိမ်ခြင်းတွေကနေလွတ်မြောက်လိမ့်မယ်အားလုံးတို့ကဆုတောင်းရအောင်ဖခင်ခင်ပြောအောင်ကိုတော်ကိုရဲ့နှုတ်ကပတ်တော်နဲ့ကျွန်ုပ်ကိုနမ်းပါနမ်းမာလို့ပြောတဲ့အခါမှာတင့်ကိုလွှမ်းမိုးခိုင်းမှာဖခင်ဘက်ကနှုတ်ကပတ်တော်နဲ့တင့်စကားပြောလာဖို့ရန်အတွက်စံငယ်ရအောင်အားလုံးတူတူကဆူတောင်း